这路比这路还窄，差点没呢。啊，这边都比我好过一点。这边啊，这边啊，这边没路了。我这家一毛都没，这家里走走，然后跑回去。嘛，这边那路就走嘛，阿弟去，阿弟坐坐。那都比我呀，我这边的嘛比我。哦，这边比我都比我远啊。这块比这边好多。谁讲的哦？看了，嗯，培养脑家啊？啊，怎么样嘞？培养脑家人咯，脑家人嘛，无怎么样？怎么嘞？啥不着好嘛？靠水饺，靠水饺，靠水饺，被问问的呀？哎，三样的打架了呗？哎，叫脑架了，哪怎么呢？要靠水饺去？怎么？啥了？啥嘛多？培养啥了？嗯，培养嘛啥了？怎么样？培养啥个？怎么嘞？哇，啥？喏。怎么？我叫我们追到了。我叫啥人？过完年我啥？哦。你叫啥？哎。好。杨八九，那今天楼高点了，少了啊？啊，少了。没人闹僵。安慰，啊，到啥地方？那边笑吧我。笑吧嘞，我笑嘞，我一样的啥呀？没人笑嘞。哈，没人笑的了，说的，我来木那边拿呗。干嘛要？没嘛，他没利息的说，他利差嘛，我管。没他没利的，没变嘛，都嘛，苗了，那边有歇了，不要跟他不讲的。哎哇，我俺弟的，哎阿龙俺弟的，哪你弄了吧，八九啊，啊老哥变嘛，哎变了，哎要着哪你，嘛看哪弄了吧，喏，对对对，俺来认真干呢，喏，端那着，那着。不是熬夜的，他们是流行放那话的韭菜，要不 ？OK 吧。明天你家也别在家了呢，我来，哎，我单位来个，到那了不？明天白忙不光了。OK， 看那家也别的白忙不光的帮了。OK， 好，那老爷，好你妈在家有说话不要你的，明天呢，爷爷你别了，也顾些周边子的。嗯，你看，我不晓得你家啥款人，你别帮了啦。对了，我明天来钱，先到家了呗。给，在家爷，好你妈明天也不要你的。明天来的钱啊的，也弄家路的，该也钱比爸们拿的。啊，好个是好个，我表来爸们，表来爸们。给明天咪爷，该也个比爸的，比要你比爸们的。大妹，大妹呢？来个咱俩都不下来个。好啦，咱俩就别呢。耶，咱俩的路过。哟，我陪你到来帮钱。好个。这路大妹。三年也是要掉呢，那么几没那么掉的，七十两里头。哎的嘛，十来拿哦，今天不得得来，明天没那么有得拿到，可里里掉太差的快。多多表外面说人咯，一弄也不得不看呢，没完没得十两里不贵。十两里要搞嘛的，你得来得保价嘛吧？大妹。大妹妹。爸比如嘞，我十两十块嘛，哈块没使用，我得钱留他了吧？没好吧？我当然来要，那能来抵达呗？但咩，一十两有，那能没钱？这下面没有便宜了吧啦？爸比如嘞，没那么些，第十两没那么些，人来用了，没有人拿了吧？好大面没弄些，第十两没有出来，你多没有要再的报价，也来办咯。谁要了安娜吧嘞？咱们离开了，那能念的呀？
ဖြစ်တာတော့ဟာသမီးသမီးလေးကျောင်းကျင်နေနေပြီသမီးရဲ့ကျောင်းမသွားသေးဘူးလားကြီးတယ်你我啥嘞？那赔一个一家姑娘的赔。哈，一家姑娘的赔，赔没到钱嘛？我的米，的米那边到来喏，不要的米涨多少，好不啦？喵喵，赔来到。哦，没到钱了吧？的米，喏。罢了，赔呀，也没那么大的。没好吧？我的米，也没那么，哦，该多呗。的米那边赔便宜，没标着物，好的赔有，的米来来到。赔来到。到没？到没？对，麻烦。哟，大哥没到，大哥没到没？没到。嘿。嗯。要不咱吧。嗯。你家姑爷没啥肉，都没啥来了。啊，没有没有，可以来上。好。给，上门去啊，上门去。怎么，叫你妮妮哦？好。哎，好，可以来上门了。哎哎，怎么？哎，给多少？怎么给多少？瑞老爷，阿天嘞，你这牙皮嘞，俺那片修电钻的，我有好呢。嗯，你买嘞？原来让他爱在的心里。他没有找你电话过来，我说你特别通神的。那你我说我们也都看了，好了好了。好大问问老爷，嗯，在哪里呀？高爷他呢？怕是轮你了呀？嘞，马开平哪个我们来？嗯，那边的丢上牌嘛，你老嘞赚钱比他呗哈？怕是轮你了呀？你能把路念来所以把开那都提了妈妈的米我呢的米有多里的苦表情呢得有少数的都没有的呢都没有看啥结果俺俺们比较得有少啊那边比较第三浪里啊的米看啥结呢都你的是咯丢手啊了，不比比别那不得米耶。他说耶，他说得米啊，爱着了，再不来看那爷们了。道理啊咯，来看自己真的。来看来吧，你老爷，喏，来看来吧。嗯，我说好，我说的，这差不嘛，宝贝，我爷你家家里家嘞，那比如来哩，我都爷在家里那也包点不啦，喏。家吧嘞，我马看你，你老来看的手表，风扇了没喏？哎，咱们都来闹吧！抓到抓到抓到姑姑来，抓到姑姑来了，抓到姑姑来了，抓到姑姑来！哈，我来，你讲到不来？哎，嘿，你讲到到吧？哎呀，俺不要来提到的，俺不要来你们跟我骗人的时候，俺就会踹腰你了。他呢？你就要俺不想要的了？晓得不哈？俺都啥不比，没谁不容易的。哎，俺来吃西头，叫杨来我们，你来讲我了，喏。嗯，你俺这讲表达不阿威呀？俺到时候你那亲戚嘛都，没顾你们讲撇比，爸妈没生毛瓜，对嘛？俺顾你们讲撇着呢，哎，到时候呢，爸妈没生，都差几呗。哎，没表达就亲戚几呗。怎么还有有个说家是没没差没想我多别人。如果我把想我妈的别人我到你家谁去谁谁到了别人。嗯那是够道理怎么你还到一边吗没事我也要嘛。那是到外面别猜嘛的。那这个是有谁这白手压力。啊没有过我刚把路拿着你的。但老你们刚批了没哎呀也到道理都看不要嘛我管。爸妈都看没有吧？哇，俺叫俺弟吧，妈，哎，这帮人到了，表哥表的哇，恁看我多会比他们，喏喏，妈哟，俺多会比，谁比了？你们老，我嘛，这些些话，嘿，哦，可以让叫我变，
ဖေးကြီးနေအိမ်ကိုအစောပြန်ရပါလေ။စောရတော့သမီးရေ၊သမီးဖေးရနေနေမကောင်းလို့တဲ့အလုံးသွားအောင်။ဟမ်ဖေးနေမကောင်းဘူး။ဟုတ်တယ်သမီးရဲ့။ဘာမှပြောပါသမီးရဲ့။ဒေါ်လေးနေပျောက်သွားပါပါ။သမီးနေပြရ။မနေပါနဲ့သမီးရဲ့။သမီးလေးညောင်းနေပါမယ်။လေမာလိုက်တာ။ဘာကြော။တွားဝဲလိုက်တော့။မင်းခက်တာပဲကွာ။မင်းတော်စကားများတယ်ကွာ။တွားဝဲလိုက်ပါဆိုကွာ။ကြည့်ပါကွာ။ကြည့်တွားပါတွားပါ။ဟာ嘿老三看水表三嘛等你两天要三嘛得偷多回来嘛没回来呢等你也等你来变班里吧我陪爸妈妈三天我爸就一边来的陪一段谁爸来的哎呦妈陪谁到来的叫你啊等你也得累嘛哎呦累嘛了陪呀等你留切得切得呀没拿我没那么有带到压力呢我压力哎ဒီစင်းရဲ့တဘောတရားကမင်းသားကမင်းသမီးကိုလက်ထပ်ဖို့ပူဇော်တယ်ကွာအဲ့တော့မင်းသမီးကကိုနာမည်ကြီးနေတဲ့အချိန်မှာခဏစောင့်ပါအောင်လို့ပြောတဲ့အခန်းလေးပဲနော်အဲ့တော့ကင်မရာနဲ့လာဆက်လုပ်မယ်တော်တို့မုကတော့ကိုပြောတဲ့အတိုင်းပဲနော်ဒါလို့အဲ့တိုင်းပဲဟုတ်လားလာဆက်အပြည့်လုပ်မယ်အရှိရေမင်းသမီးမျက်နှာကနေစုပ်မယ်နော်ဟုတ်စုပ်ထုတ်မယ်တလားကဲ all ready ရမ်းနေနော်ရမ်းနေနော်အေးရိုက်哦，奶奶。2, 3, 4, 5。妹妹，姑娘在家吗？姑嘞，还不有老多年嘞，少一些的哈。姑老了吗？妹妹，妹妹还巧嘞，咋嘞？哎呦，路呀，妹妹玩起咋？咋嘞？我妹妹有没有用呐？姑妹妹有没有用呐？妈，姑妹妹。吼，哥哥。送你嘛，哦，打，明天你也不空了，你可以点来点来，他屁大不完喏，哎，点点点点老蚊子，喏。哦，那安慰，哎，我考虑的是苏大毛，差不多哇，没事啊，过年的苦劳到你了，罢了，也未必要嘛。อะไรโดมะลุบาเนกว่าบ่ฮู้บ่กว่าเบยล่ะอย่าเวคายมาเลยติมายองากูอลุบ่ซินได้น่ะ2เย3เยผิดล่ะเวงาละแท้มาละปะสันตะพยามาบ่ရှိတော့อูว่าแม่มาชิงงาเนบ่แห่บ่กว่างาเปลี่ยนไปบ่เนาะขึ้นตาเวกว่าบ่าတော့อลุตั้วกูล้านติลีบ่ရှိเด้งามาชิแม่นางเนบ่าပြောเสียหลุเลยกว่าทุกข์กว่าบ่าปะสันเลยหมดโอ้ตะมี้บ่าจีน่ะเนาะตะมี้ล่ะลีล่ะตะมี้โอ้เจ้าเนี่ยนี่นี่บีลีသမီးလေးကြောင်မတော်ဘူးလားဒီနေ့သမီးကြောင်မတက်ဘူးဖေးဟမ်ဘာဖြစ်လဲသမီးဖေးမနေမကောင်းတာဒီနေ့သမီးကြောင်မတက်ဘူးဖေးရုပ်ပြုတ်တယ်လေမလိုက်တာသမီးရဲ့ဟိုဖေးနေကောင်းပါလေသမီးရဲ့ဖေးကိုဘာမှပြုစုစရာမလိုဘူးသမီးလေးကြောင်ပြက်နေမယ်သွားကြောင်တက်စားဖို့ပဲစူးစမ်းရမယ်နော်သမီးနော်သွားသွားအဝေးအဝေးမင်းသမီးလေးရယ်အယုံနဲ့မလိုက်ပြီးတတ်တယ်လေမာတယ်ကွာအဲ့ဒါကြောင့်မင်းသမီးရဲ့ရှေးယူမင်းအများကြီးစဉ်းစားနေတယ်နော်စဉ်းစားပါရဲ့ပါစဉ်းစားပါတယ်ဒါပေမဲ့ကန်တရားငါတို့သားအဖပေါ်မှာမျက်နှာသာမှမပေးတာငါဘာလုပ်လို့ရမလဲကန်တရားကိုပုံချမနေစမ်းပါနဲ့ကွာဘယ်သူမပြုတ်မိမိမှုလဲအဓိကမင်းပဲအဲ့ဒီအရက်ကိုသာဖြတ်လိုက်မင်းသမီးရဲ့ရှေးယူအတွက်ငါပြောနေတာနော်เป็นပြောတော့ငါနားလဲပါတယ်ကွာငါလည်းခုရှော့တောင်းနေပါတယ်ငါရှော့တောင်းနေပါတယ်ကွာကျောင်းတော်တော့ကျောင်းတော်ကျောင်းတော်ပူပူလေးဟဲ့ဝင်စောင်းလေဘာဖြစ်လဲနေမကောင်းလို့နေမကောင်းတာငါမဟုတ်ဘူးဟာငါဖြစ်ငါဖြစ်ဒီနေ့နေမကောင်းလို့အလုံးစင်းအောင်ပတ်သက်မရှိဘူးပတ်သက်မရှိတာများအဆန့်လို့လို့ဟဲ့ဆောင်းငါနေနဲ့ကြော်လာရမယ်ဟာဟာနေရလဲအကြော်ရောက်တာပင်မနဲ့ဟာပင်မမစီငါနေနဲ့ကြော်လာရမယ်ကြောင်းတာတက်ဆမ်းမှာဟာငါတော့ကြောင်းတက်ချင်နေတော့အိမ်မှာပတ်သက်မရှိဘူးဟာဟေးဒီလိုလို့ငါကြောင်းစင်းကြလို့ရှင်နေပေါ့ရမှာဆောင်းငါလာခဲ့မယ်နေနဲ့ကြော်လာရမယ်ဒီကြောင်းစင်းညီနဲ့အကြော်လိုက်ရအောင်မလားငါမှအိမ်ကြီးပို့ပါတယ်ဟာဒါဆိုရင်လည်းပြီးရောကြောင်းစင်းကြလို့ရှင်ငါလာဆောင်နေမယ်အစိုးရကမင်းကအတန်းနဲ့ပြောထားတယ်ဒီ producer ဆိုတဲ့လူနဲ့ရောမဝင်ပါနဲ့လို့ဟုတ်နေစမ်းပါဦးမင်းတို့နဲ့ကရိုးရိုးရဲ့လားကိုမင်းကြီးအလိုမပြောနဲ့သ
ူနဲ့ဘာကြောင့်အရောတဝင်နေရလဲဆိုကိုလည်းသိတယ်။ကိုအနုပညာသမားတယောက်ဖြစ်ပြီ။အဲ့လောက်တော့တဘောတော့မကြည့်နိုင်ဘူးလား။ကောင်းကောင်းပူပူလေး။ဟာ။ဟာကကကက။ဟာကောင်းငါမပြက်တယ်ကွာ။ဟေးရှူတီမန်နေဂျာလောက်စားရလှဝင်း။လာဝင်ရဆရာလာဟိုမှာအကျော်တဲ့အော်တာမကြောက်လားတွားထိတ်လိုက်ကွာပြက်ပြီဟုတ်ပါဗျာဟုတ်ပါလေကဲအရှိရပြန်ရလဲအောင်ကဲနားမလဲပြန်ရနားမလဲကဲစပြန်ရမယ်အားအားစီအေးโอเค1 2 3 4 6 sorry ရမင်းကတန်းတန်းပြောရတယ်ဒီ producer ဆိုတဲ့သူကအရောမဝင်ပါနဲ့လို့ဒီစားမမင်းတို့ကခုရောရွေးကိုမင်းကြီးအဲ့လိုမပြောနဲ့ตุ๊เนี่ยบ้าจังอย่าตะเวนนี่เลยซะโกแล้วติดิกูอ่ะนุปัญญาตมาเตียผิดดิเอ้าเราตะบอดาไม่จีไหนอูล่ะฮะบอดาจีอ่ะเว้ยบอดาซะเนี่ยจะจีโหลไม่อยากอูกว่าต่ออีกว่าเนี่ยเนี่ยในใจก็อ้องซินเนี่ยเนาะงาดาไม่ป่วนเลยกูกัดโอเคก้าวเลยก้าวเลยโอเคมินี่อจอไว้ซะฮะพ่อยบอกว่าจีได้มั้งมินี่อภัยจอซ้ํามะล่ะเฮ้ยซ้ํามาบ่ซ้ํามาบ่เอาซ้ํากูลาวิยะဟိုအကျော်သေးလေးတွေခေါ်ခဲ့ပါဦး။ဟာဟုတ်ကဲ့ဟုတ်ကဲ့။ယောမင်းတို့ကရောင်းရပြီကွာ။ဟိုအကျော်တစ်ခုပြလောက်လေ။ငါချက်ပါခဏ။အကျော်လူလာချက်တယ်။မကင်ဆက်ဖွဲ့ဝဲချင်းအောင်လေ။အဲ့ဆိုကုလာဝင်။ယော။လာပါဦးဆက်ဖွဲ့တည်းလေးပြလိုက်ပါ။ဟုတ်ကဲ့ဟုတ်ကဲ့။ဆက်ဖွဲ့ဘယ်နှယောက်လဲ။ဆက်ဖွဲ့9ယောက်ရှိတယ်။ဒိုက်ဒိုက်လေးကျူးလောက်လေ။ဟုတ်ကဲ့ဟုတ်ကဲ့10ဦးကျော်မှာ။ဒိုက်ဒိုက်သား။ဒီနေ့ကျမ်းပါပါလေ။ချမ်းသာပါလေ။ဗျာဒီနေ့မကလူနိုင်တန်းနိုင်ပါလေ။ဟဲ။အကျော်လေးကကောင်းတယ်တော့။ဖတ်ကြည့်တာကောင်းပါဗောသမရစီတန်တန်လေးနဲ့ကြော်ရတာမဲစက်တက်ပါလားအတက်ကလေးတော့တမင်းနာမည်ဘယ်လိုခေါ်လဲတမင်းနာမည်ဝိုးလေးမှာဝိုးလေးတမင်းကျောင်းနေလားဟုတ်နေပါတယ်တမင်းကညနေပိုင်းအကျော်လိုက်ရောင်းတာတမင်းပြင်နေမင်းညောဘာလို့ကြာလဲဖေဖေကအိမ်မှာနေမကောင်းမမရတည်သွားပြီတိုင်အကျော်ဘလို့ကြာလဲเดี๋ยว60ฮะล่ะดาสุรุษีนอกแท้4อูไถ่ไปไล่มั้ยเนาะ200อยู่ตัวยะเออตารู้ตัวแล้วมั้ยล่ะเอ๊ะๆพอตะมิน้าเนี่ยจะรู้สิเนี่ยอจอลายาวเนาะอันเดอร์เวซาได้ค่ะโอเคอันเดอร์เมนเจตุจะมาตามมินนี่เซ่เลยอ่ะนี่บ้างไถ่ใจอูมินนี่ก็ขนาดไม่แค่ลงไปสิเนาะเออกองๆตามมาตุ๊ดเลยအော်ဒီနေ့ကံကောင်းနေဟာလေပါလို့လည်းမသိကြော်ရီကိုကိုဝိုင်းကုံမဘောဟာဟိုဗီဒီယိုရိုက်တဲ့နေရာအကုန်လုံးဝင်တာငင်ငေါ့အကျော်ရောက်မိတဲ့အတွက်မြောက်ငါပတ်စံခွဲပေးအောင်ရော့ဟဲ့ငါမနေ့ပြန်လဲအကျော်လိုက်ရအောင်မနော်အေးပါအကျော်ရောက်တော့အရင်မကြည့်နော်နေဖေတင်နေကိုရိုက်နေဦးမယ်မသိပါဘူးခါကဲငါတော့အော်ဆောင်နေ့ပြန်ငါအကျော်ရောက်ဖို့ဘန်းတစ်ခုပို့ယူခဲ့အောင်အေးပါနေအိမ်ကြီးလဲဝအောင်နော်အေးပါဟာကဲငါတော့မယ်စားစရာစံတစည်းမှမရှိတော့ဘူးအရှိရမှာအရက်ကလည်းတောက်ချင်လိုက်တာဟိုမတက်ဒါလည်းပတ်ပါတော့ပါပဲဟေးဟေးဘယ်တော့မလို့ဩဘယ်မှမတော့ပါဘူးသူကြီးဘယ်မှမတော့လို့ပြောတယ်ဒါရီကပါလို့ဩဟိုဒါရီကလေဟိုတမီတမီဒီနေ့ကျောင်းကပြန်လာနောက်ကြရနော်တမီမဲရအရင်ဖြစ်သေးဖေးရအဲ့အရာဘာလို့မလို့လဲဟိုထုံးလာနိုင်မို့တမီလေးအဲ့ဟိုတိုင်းမလုံးနဲ့တော့ဖေးတမီတို့ဒီနေ့ကံကောင်းတယ်ကံကောင်းတယ်ဘာကံကောင်းတာလို့တမီတမီဒီနေ့လမ်းမှာပတ်ဆိုင်တစ်လုံးကောက်ရပတ်ဆိုင်ကြီးကောက်ရတယ်ဟာအဲ့ပိုင်းချုံပြန်ပေးရမယ်လေတမီဘာလို့ယူလာလဲဖေးကိုပြန်ကတမီကပိုင်းချုံပြန်ပေးတယ်ပိုင်းခြားတမှုမိုးပြန်ပေးတယ်ဟုတ်သမီးသမီးတကယ်ပြောတာနော်ဖေယုမညာဘူးနော်ညာပါဘူးသမီးသမီးဘာလဲသီရဆိုးနေပါလားဟမ်ဟိုအဲ့လူပေးလိုက်တဲ့
ဲ့ပစာ200ကတစ်ဆက်ဆက်ကြီးဖေးရဲ့အဲ့ဒါသူလမ်းမှာဘိုက်စာလို့အကျော်ဝဲစားလိုက်တာအဲ့ဒီအကျော်တဲ့အကျော်ကြီးကပြန်အန်းလိုက်တာပစာဖီလေးသွန်းနေတာဖေးအဲ့ပစာနဲ့ကဒရိုက်ရှင်ဝဲလေဖေးအဲ့ဒီမတွေ့သမီးအဲ့ဆိုသမီးအိမ်မှာနေလို့နော်ဖေးလမ်းထဲကိုခဏသွားလိုက်အောင်အိမ်မှာစားစရာစမ်းတော့မရှိတော့ဘူးသမီးရဲ့သမီးအိမ်မှာနေလို့နော်ဟုတ်မင်းရဲ့ကိုသားမေမေရောဟုတ်ပါလေဒီနေ့ပဲတောင်းရမယ်ထုံးစံတိုင်းပေါ့ကို300လမ်းနဲ့ကိုယ်မှာကိုယ်စံညိုနေပါလေတွားကြအောင်ပေါ့သစ္စာပြန်လာခင်နော်ကိုယ်ကိုယ်ရွေးနေတော့ဘယ်မှာတွားကြလဲနော်ဟုတ်တာတာကာရပြီတပည့်ခဏနားမယ်နော်ဟေးနေတော့ဆူဆူရောလေဒီစားဖြစ်ပုံလားခါရိုက်ချင်လို့တဲ့အဲ့ဒါရိုက်ရပေးလေးတော့ရပါပြီအဲ့ဒါဆောက်လက်ကြီးမှပြမှာမခါရခက်ဆန်းခုမှပြီးကြရရညာငါတို့အကျော်လေးသွားရအောင်အရင်မကျော်ငါတို့စုခံနေအောင်မစုပါဘူးဟာအန်တီမင်းမင်းရသဘောကငါတို့အကျော်လေးကိုဝင်ဟေးအဲ့ဒါဆိုလဲအန်တီမင်းမင်းဟာသူတို့ရောက်လာကြပြီဒီနေ့အကျော်လေးဝင်အောင်လေဟာဝဲမှာပေါ့သမီးရဲ့ဒီနေ့ကြော်ရပူပူနွဲ့နွဲ့လေးမပူတဲ့ကြော်ရှိလို့လားရှင်အလကားနောက်တာပါသမီးရဲ့ဒီနေ့ကြော်ရများများဝဲနော်အမလေးအကုန်လုံးဝဲလိုက်မှာတော့တကယ်တကယ်ပေါ့နော်တော့ဒီကိုဝဲလိုက်မယ်နော်ဟာဝဲရမှာပေါ့အဲ့ဒါကြအန်တီမင်းပြီးကိုချစ်တာအမလေးအန်တီရလည်းသမီးနဲ့တွက်လုံးလုံးချစ်တာနော်ဒါတိုက်လားကြော်ရရောသမီးကဒီနေ့ကြောင်မတော်လားတားရပေါ့အခုကြောင်ဆင်းလို့ကြော်လိုက်ရမယ်ဟုတ်လားအမလေးကစားကြိုးစားရမယ်ပညာတတ်ကြီးဖြစ်အောင်လုပ်နော်ဟုတ်ကဲ့လည်းကောင်းလားလဲလားအချင်းလဲကြော်ရနော်ဘာလဲမင်းကအန်တီမင်းသမီးလို့မင်းသမီးလို့ပေါ့အေးပေါ့ဟာငါကြည့်တာမင်းသမီးလို့ငါတော့လူချမ်းပဲလို့ငါတော့ဖိုက်တယ်မလာရပါဟဲ့သမီးဝေးလို့ဟဲ့ဥကျော်သမီးကြောင်းလို့လဲဘာလဲလို့လားတော့တက်တယ်ဥကျော်ဥကျော်သမီးလေးအမှန်တမ်းပြောတာဘာလဲလျှောက်လို့လဲသမီးအကျော်ရောင်းနေတာအကျော်ရောက်ပြီ။ဘာဖြစ်လို့အဲ့ဒီလူကျောက်လို့ရတယ်သမီးရဲ့။ဖေးညင်မကောင်းလို့ပြီးတော့အိမ်မှာပတ်တာမရှိဘူး။အဲ့ဒါကြောင့်သမီးအကျော်ရောက်နေတာ။သမီးဖေးတင်တော့ဒုက္ခပါပဲ။ဥတော်ဖေးတို့တော့ပြောလိုက်ပါနဲ့သမီးတောင်းပါပါနဲ့နော်။ပြီးတော့သမီးအကျော်ရောက်လို့ရတဲ့ပတ်စံနဲ့ဥတော်ပတ်စံဖြစ်ဖေးတို့ပေးပေးပါနော်။တော်ကြောင်းတမီးလေးကျောင်းဝင်စားနေရောပါတယ်ဦးကျော်တန်းတန်းတော့မလားဆောင်းမသွားရအောငမတို့ဖေးတော့ပြန်ရောက်နေသမီးသမီးလေးရယ်သမီးနောက်ကျလိုက်တာသမီးရယ်ဘာလို့ဒီနေ့တလုံးတော့နောက်ကျလာလဲဟုတ်မဟမ်ကိုကြားမှာအချိန်မို့တဲ့လို့အချိန်မို့နောက်ကိုအချိန်မို့ရှိရသူလေဖေးကိုကြိုပြောပါသမီးရယ်နော်ဖေးစိတ်ပူလို့လေအခုလိုက်တော့လိုက်လာတော့မလို့လေကွာမင်းကလည်းကြံဖန်ပြီးစိတ်ပူနေရမယ်ကလေးကအကြောင်းပါပဲရှိမှာပေါ့ကွာဘာတွေများစိတ်ပူနေရတာအာဘယ်သိမလဲကွာအခုမင်းတို့ပြောမှသိတာဟုတ်ဘူးမသိပါမသိနဲ့ဆိုငါလည်းစိတ်ပူတာပေါ့ဟောရမင်းဒါနဲ့အလုဆာစင်းနေဆိုအေးဟုတ်တယ်ကွာငါဒီနေ့ပဲအလုဆာစင်းတာဒါမဲ့အဆင်မပြေပါဘူးကွာငါငွေလိုလို့ငွေလေးပါလိမ့်နေပါချို့ထုတ်ချင်အဲဒီနေ့မှအလုဆာစင်းလို့တဲ့တပြားမှချို့မထုတ်ပေးနိုင်ဘူးတဲ့တပြားမှလည်းရမလာခဲ့ဘူးခက်တယ်ကွာဟောရမင်းဘာအခုမနေတော့ခုနကမင်းကအခုညီကောင်းတာကအခုငါအဆင်ပြေလာတယ်ကွာဟမ်ဘာအဆင်ပြေလာလဲဟုတ်ငါအလုတ်ကငွေကြိုထုတ်တာလေ
မမင်းသုံးလုံးယူထားလိုက်နော်အထင်းပြီးမှပြန်ပြီးမပေးလည်းပြန်လာပြီးမင်းကပြောကြတယ်မှမဟုတ်ပဲဟုတ်တယ်မသမီးဟုတ်ဟေးဟောမင်းအချမ်းသာလိုက်လားငါ့ကိုချီးရလို့ပဲသဘောထားပါကွာလူပါဘူးအောင်လေအာမင်းကလည်းဘာပြောကြတယ်တယောက်ယောက်ကဟေးမင်းအညီတော်တယ်လားအေးအေးတမီးကဲမလေးရမှုချိုးလိုက်မယ်เออคิดซะว่าก่อรู้บ่าวป่ะเสี่ยงานน้องสินไม่ขึ้นนี่เนาะเอ๊ะอะกะได้ตะมิเนาะอันนี้ไม่ตะมิเอ๊ะตะมิรู้ยะล่ะจ้ะพี่แล้วนะขึ้นล่ะลาวเองลาวเองยะเสี่ยကလေးသေးအောင်ဆိုတော့မတွေ့သေးပါလားကလေးမြောက်နေပြီလားကိုစိုးရွှေရှူတင်မှရိုက်နေစရာခမင်းသားပြီးရောက်လာဖို့ကျွန်တော်မှားထားတာပဲဟာဒီချိန်တိအောင်မရောက်တော့ဘယ်ချိန်သွားရိုက်မှလဲကွာမင်းကအစတည်းကပြောတယ်ကွာကလေးမရောက်လို့ရှိရင်ငါတို့ရှူစီဖြက်ကိုဖြက်ရမယ်ထုတ်ခေါ့ရကွာတော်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 ကွာအမေတို့ပြီးတော့ရိုက်မှာရိုက်ပြီတကယ်ပြောနေတကယ်ဆရာเสียงคลีเที่ยวส่องโดนเลยซุตุ๊แท้ยดีป่ะผิดป่ะมากว่ะตัวอเซ็งตะตะจีผิดเลยผิดป่ะเลยเสียเอ้คลีอ่ะตัดนี่ล่ะเว้ยห่าโซ่แซ่นี่เนี่ยแยกจีป่ะเอ้ยเลยซ้ําจีตาบ่ตะมี้ทมิ้นซ้ําเนี่ยตะมี้ทมิ้นซ้ําเนี่ยဒီနေ့လေတမင်းကြက်ကြက်တင်းငါတို့လာပေါင်းဟင်းလေးချက်ထားတယ်နော်ဇာတမင်းကိုအိမ်ပြန်လိုက်ဖို့ပဲတမင်းရတယ်တမင်းအိမ်ပြန်လို့ရှိရင်ခပြေရရှိမှာမဟုတ်ဘူးအပြန်ဆင်းသွားတယ်တော့တမင်းရဲ့သားတမင်းတို့ဆက်မယ်နော်ဇာโอเคအကောင်းလိုက်တာကောင်းလိုက်တာတော်လိုက်တာဟေးတမင်းလေးရနဲ့အောင်ပြောသားပဲဆရာကြီးခင်ဗျာတော်ပါလေဟုတ်တာဘောတော်တယ်မင်းလည်းအရန်ကိုတော်တယ်နော်ဒီတော်တယ်မင်းတို့လည်းတော့တော်သေးပြန်ဆိုင်တာလည်းဗျာလုပ်ပြီတော့တော်ရည်တိုင်ပြရမတိုက်တော့အဲ့လိုမလုပ်နဲ့လေကွာသမီးတော်လားအန်တီမင်းသမီးသင်ပေးလို့ပေါ့မလေးသမီးကလည်းငကိုတော်လို့ပါနော်အေးသမီးလေးကတော်တဲ့အတွက်ပါပါကဆူချရမယ်မန္တရာကြီးညနေကလေးပြန်ရင်ပိုက်ဆံထည့်ပေးလိုက်ဒီအေးကြီးအဝတ်စားပါတစ်ခါနဲ့ပေးလိုက်ဟောသမီးနက်ပါကြရင်လာအောင်တော့ဟိုသမီးကြောင်းစင်းတင်ကြမှာပဲလာလို့ရရပါလေကြောင်ပြန်လာပြီလာဖီးတော့ညော်နေတာဘောသမီးရဲ့လေရည်သမီးလေးကိုညော်နေတာဒီနေ့သမီးလေးကြောင်ပြန်လာတော့နောက်ကြတယ်အချိန်မိုးပဲလားဟုတ်လားဟုတ်လေသမီးဖေးရုပ်ခုပြရရာရှိတယ်ဟမ်ပြပြမကပြလာလေပြဟမ်ခဏနဲ့ခဏနဲ့ဖေးကြီးအောင်အောင်သမီးပြဟာအောင်အောင်တော့ပြတော့သမီးရဖေးကြည့်ချင်နေခုပြတော့နော်ခဏနဲ့ခဏဖေးကြီးကြာလာရမယ်နော်အေးငါသမီးကတဲထူးဆန်းနေပါလားဘာလို့များအံ့ဩသောအောင်ပြမလို့ဒီသမီးရေမြ мян လို့မြ мян လို့ဖေးဆောင်နေရနော်ဖေးကြည့်ချင်းလာပြီမြ мян ဖေးဟွန်းမတ်မလာလာဒီဝတ်ဆိုင်ဘယ်ရဟမ်ဖေးမင်းကဖြေဦးလေသမီးကပြန်လာဗီဒီယိုရိုက်လာဟာဗီဒီယိုရိုက်တယ်ဟုတ်တယ်လေဖေးရအဲ့ဒီကသမီးကိုကြီးဝတ်စားပေးလိုက်တယ်နောက်ပြီးတော့ပတ်စံနေလည်းပေးဦးမယ်တဲ့ဟာသမီးဟိုဘာလို့စိတ်ကူးပေါ့ဘာလို့ရှောက်လုံနေလဲသမီးကိုဘယ်သူမြောက်ပေးရလဲဘာကြော်လားဖေးကိုပြောစမ်းဖေးကိုပြောစမ်းဘယ်သူမှမမြတ်ပါဘူးဖေရဲ့တမန်လုပ်ချင်လို့ဝင်လို့တာအဲ့ဒီကအန်တီမင်းသမီးရဲ့ဇာယာကြီးကသမီးကိုဝိုင်းတင်ပြီးကြအဲ့မှာအရန်ပြောတာပဲဖေရဲ့သမီးဘာပြောတာလဲဘာပြောတာလဲဘာပြောတာလဲ
ငါတော့တင်းကိုပညာတွေတက်စေချင်လို့ကြောက်တယ်ပြီးစားကြောသားခိုင်းတာနေရဒီမဟုတ်တဲ့အလုပ်တွေလုပ်နေရလားဟမ်ရောဝါရောဝါရောဝါအာဝေဘာလို့လို့မင်းခရီးတော်ရိုက်နေရလို့ကွာဘာဖြစ်လို့လို့မင်းဘာမှမသိပါဘူးဘာကြော်ဟာမဟုတ်သေးပါဘူးကွာမင်းသမီးလေးကဘာနဲ့ဆုံးမတော့ရနေတဲ့ဥစ္စာမင်းတို့ဆိုင်လမှာမလို့သိဘူးကွာဟဲ့ဘာကြော်မင်းဘာသိလို့လဲငါတော့သူ့ကိုပညာတွေတတ်စေချင်လို့ကြောင်းသွားပြီးစာကြိုးစားခိုင်းတယ်ညနေပဲအချိန်ဘူးတက်နေတယ်ဆိုငါမှမြောင်းလိုက်ရစောက်လိုက်ရအချိန်ဘူးတက်နေတာမဟုတ်ဘူးကွာဒီကောင်မလေးဘာလုပ်နေတယ်တင်လဲဗီဒီယိုရိုက်နေတာလေဗီဒီယိုရိုက်နေတာလေဝေးလို့နောက်အဲ့ဒီဗီဒီယိုရိုက်ရိုက်ကြည့်နေတဲ့ငါတွေ့ပဲကြားတာရပါတယ်ဖေးရဲ့သမီးနာမမရိုက်တော့ပါပတ်စံရမယ်ဆိုလို့ရိုက်တာပါအဲ့ဒီပတ်စံညဖေးတို့ရတော့တို့ရအောင်လို့ပါအိုးအဲ့ပတ်စံငါအပါလုံးရမှာလေဗီဒီယိုရိုက်လို့ရတယ်ပတ်စံဒီတက်မဟုတ်ဘူးနောက်ဆက်တဲ့ငါမတော်ဘူးတော်တော်မိုက်တယ်ဟာလေမဟုတ်သေးဘူးအောင်မဟုတ်သေးဘူးမင်းမှားနေမင်းကတော့မင်းသမီးလေးကိုဆိုးလို့မိုက်လို့ဆိုပြီးဆုံးမနေတကယ်တော့ဆုံးမမှာမင်းသမီးလေးကိုမဟုတ်ဘူးမင်းကမင်းအရင်ဆုံးမမှာကွာမင်းကတော့တနေ့တနေ့ဒီရက်ကိုဘယ်လိုတောက်ရမလဲကိုစဉ်းစားနေတဲ့ချိန်မင်းသမီးလေးဘာလုပ်နေလဲဆိုတော့မင်းသိလားဟမ်လမ်းကလည်းအကျော်လျှောက်ရောက်နေရတယ်ကွာမင်းတို့ပတ်ဆံရှာနေတာမင်းတို့ပတ်ဆံကြားနေတာဘာသမီးကအကျော်ရောက်နေအေးဟုတ်တယ်ခုတလောကမင်းနေမကောင်းလို့အလုပ်မဆင်းနိုင်ပတ်ဆံမရှိဘူးအဲ့တော့သမီးလေးကသိလို့အခုလိုအကျော်လျှောက်ပြီးရောက်နေရတာကွာမင်းလုံးရေတုံးထားဆိုပြီးငါပြေးတဲ့ပတ်စံမင်းငါ့ဟာလူထင်းနေလားမင်းသမီးလေးအကျော်ရောက်ပြီးဆုထားတဲ့ပတ်စံကြီးကွာမင်းကိုအဲ့လောက်ထိချစ်တဲ့သမီးလေးပါကွာငါဘာလို့ပြောမပြရတာလဲငါပြောချင်မယ်မင်းသမီးလေးကမပြောနဲ့ဆိုလို့ပါကွာနောက်ပြီးတော့အခုလိုကြောင်းဆင်းနေမှာအကျော်ရောက်တာလဲအမြင်မဟုတ်ပါဘူးတဲ့သူ့အဖေကြီးနေကောင်းရင်မရောက်တော့ဘူးဆိုလို့မင်းကမပြောတာပါကွာ။တမီးလေးမလိုက်တာတမီးလေး။တမီးလေးနောက်ကိုဒီလှုပ်တွေမလှုပ်နဲ့တော့တော့။တမီးလေးကိုဖေးရှာကျွေးနိုင်ပါ။တမီးလေးရဲ့ဘဝတစ်ခုလုံးတော့ဖေးဖြည့်ဆည်းပေးနိုင်ပါလေတမီးရဲ့။တမီးခုလိုပြင်မဘာလို့တူတော့ပေးကြပေးဒီဘာမဟုတ်တဲ့အရက်ကိုတန်းတန်းဆွဲမိနေလို့ခုလိုပြေးရတမီးပေးအရက်မတောက်တော့ဒီနေ့ကစားပြီးပေးအရက်တော့မှမတောက်တော့ပေးတကယ်ပြောလားတကယ်ပြောတာပေါ့တမီးရဲ့ဒီအရက်ကိုပေးဆက်တောက်နေတယ်တမီးလေးရဲ့ဘဝကိုပေးနေမောလုံးမိတယ်လို့ဖြစ်တယ်ပေးရင်မတောက်တော့ပေးအရက်လုံးဝဖြတ်လိုက်တော့မယ်။တော့တမီဝမ်းသာလိုက်တော့ဦးရာဝမ်းသာလိုက်တာ။ဒါမှငါတကယ်ချင်းကွာငါတကယ်ချင်းဓမ္မအောင်ကြီး။တာသမီးကြီးဆိုတာမိဘကိုထင်ကြီးတယ်ကွာ။နောက်ပြီးအတုလည်းခိုးတတ်တယ်။မင်းအခုတော့အမားကိုပြေးလိုက်ပြီဆိုတော့မင်းသမီးကြီးရဲ့ရှေးယူကောင်းကောင်းကြီးလမ်းညွှန်မှုပေးနိုင်ပြီဘောကွာ။အဲ့ဒါကြောင့်ဟိုရီကငါတငယ်ချင်းကိုဂုံပြုတ်တဲ့အနေနဲ့ညတော့ငါဆိုင်မှာလိုက်ကျွေးမယ်။ဦးကျော်ရဲ့အလူမပေးရဘူး။မပေးပါဘူးသမီးလေးရဲ့ဦးကျော်ရဲ့တကယ်ပဲတော့ဓမ္မလေးကျွေးစရာမရှိလေ။အစိုးအိမ်ကြီးပေါင်ပြီးတော့ကျွေးမယ်ဗျာ။ကြည့်အောင်ရေမိုးချုပ်ဝတ်စားတဲ့ကွာ။သွားအောင်သွားအောင်။ဟဲ့။နောက်နောက်တော့ပြန်လာကြပြီ။တော်လေးဘိုင်းချက်လဲဟင်။အမလေးညီတို့ကြိုက်တဲ့ဟင်ချက်ထားပါလေ။ရေမိုးချုပ်ကြီးမှစားကြတာ။ဟုတ်တယ်ဘိုင်းစားလာပြီရှူတရရဲ့လောက်ကြပါပဲ။อ๋อจอลี่หึจอลี่เนี่ยน้าပြောเสียชีวิตไปมาเลยอืมเนน้าโนชิเต็มมาเลยอจอลายอกเนี่ยกำมาเลยเปียกคลีติซองเปียนลงไปเลยบลูบลูจอลี่อ่ะแหละอืมเนน้าโนชิเต็มโอ้อจอลายอกเนี่ยคลีเล็กเดียวสิเลยไอ้คลีเล็กอ่ะเลยอะแยละฉิบโกงเนี่ยอะแยละตัดตาเลยดีล่ะอ่าทีนี้ไรเตอร์เนี่ยณีภิ้วคลีติซองโนเลยสอเนี่ยเนน้าอ่ะแท้แค่ไหนเตอ๋อไอ้คลีเล็กอ่ะเลยอะแยละตนาโกงเนี่ยအရင်နဲ့ချစ်ဖို့ကောင်းတယ်။နိုင်အောင်လေ။အဲ့လိုသမီးမျိုးလေးကို
သိလို့ကျင်တာပဲတူမိုင်ငါနာဟိုသမင်းစားလေဆိုရချိုးရောလေนี่มาตะกาทุกคนน่ะเมยได้สิแหละว่ะเมยเลยบ่เมยไม่รู้เลยมึงตะมี้นี่กูย้ายตางาตะกามาไม่เห็นมึงอะกูวิดีโอย้ายได้สู่ราลีเนี่ยกะลีปอมาใส่เล่นมามึงบ่รู้กูโหลว่าล่ะดิมาตะมี้นี่โอ้ไอ้โลกหาหลูเนี่ยมาปัดแต่เสียจนโหบ่กว่าถ้าซุแม้มาเจ้าดุทุกคนก็สิบีกว่าဖြစ်နေငါ့ကိုပြောပြပါလားကိုနေမကိုနေမဒီမှာအဲ့တဲ့ရောက်နေပြီဟာအောင်ဝေးကြီးလွယ်နှောင်းလဲပါတာကိုမိမရေခိုင်းမှလွယ်နှောင်းတို့ဆုံးနဲ့ရောက်တာပြေကြည့်လိုက်ပါထဲနေနောင်တော့ပါလားကဲထန်းတန်းထိုင်ဘယ်ကနေဘလို့မျက်စိလဲလမ်းမှာပြီးရောက်လာရလဲဘယ်ဟာမှမျက်စိလဲပြီးလမ်းမှာလာတာမဟုတ်မတွေ့ရေဒီလိုပဲတမင်လာတယ်ဒီလိုမတွေ့ရေဒီနေ့နေနောင်လည်းရှူတင်အားရတယ်ကိုအောင်လည်းအားရဆိုတော့အပြင်ထွက်နေတာပြီးတော့ဘယ်တော့မှမသိတော့မတွေ့လို့အိမ်ရောက်လာကဲမိမရေဟာရီယာပြတ်တစ်စမင်းသမီးနဲ့ဇာညုံရေးစရာအတွက်ထမဲစားဖို့စီစဉ်လိုက်ပါဦးအာကိုကြီးမခင်ဗျမဟုတ်တာဗျာအနာကြိုက်ဘိုင်းလေကောင်းလေနော်လေမစားတော့မတဲ့ဟမ်မစားလို့မရဘူးနဲ့နောင်ကြီးမကွဲလို့စီရောက်လာတဲ့ဧည့်သည်ကိုလေချက်ပြုတ်ကျွေးရတာပေါ့ဝါသနာပါတာညီသမားကမင်းတို့နှစ်ယောက်ကဘယ်တော့ကြီးရမှာလဲအာကျွန်တော်ကတော့ယူနေတာတပိုင်းကိုသေးနေတာပဲကိုကြီးမောင်ကြီးအချိန်ဆွဲနေတာသူ့ကမေးကြည့်တော့ထုံနှမ်းနဲ့နောင်မဟုတ်ပါဘူးမတဲ့ဟိုနောင်ကအခုမှတက်တစ္ဆာမင်းကြီးမလားဒါပြည့်တဲ့အချိန်ရောက်သွားမှာရှင်းရှင်းပြောလိုက်ပါမယ်နောင်ကြီးဒီမှာကိုကြီးမနွေနောင်းကလေကျွန်တော်နဲ့ယူလိုက်လို့ရှိရင်သူ့ပြည်သက်ကဟိုတည်ရမလားကျွန်တော်ကဒီကိစ္စမှာဒါတွေမရှိတော့ပါဘူးလို့ပြောလဲပြောလို့မရဘူးဒီမှာကိုကြီးမခင်ဗျားလည်းတည်တဲ့အတိုင်းပဲခုခေတ်ကြီးမှာမင်းသမီးတယောက်အောင်မြင်တယ်မအောင်မြင်ဘူးဆိုတာအိမ်တော်ရှိမရှိပုံမှာမူတည်တာမဟုတ်ပါဘူးဗျာသူ့ရဲ့လုပ်ရည်ကိုင်းနဲ့စူးစမ်းမှုပုံမှာပဲမူတည်တာဟုတ်တယ်ဗျာဒါတော့ကိုအောင်ထင်ဘူးမဟုတ်ဘူးလေကိုအောင်ပြောတာဟုတ်အေးတော်ရောက်ပါတော့ဗျာတော်ရောက်ပါတော့ငါပြောလိုက်ခါမှာပဲအစာစွဲထုတ်တယ်လို့ဖြစ်ကဲမိမကြီးစားဖို့တော့ဘူးစီစဉ်လိုက်တော့ကွာဟုတ်ကဲ့ကိုအော်မတက်နေနောင်းလိုက်မယ်နော်ဟဲ့ယူစရာရှိရင်မြန်မြန်ယူလိုက်နေစရာမရှိရင်ငါအိမ်လာတယ်ဒါမှမဟုတ်လို့မင်းလွတ်လွတ်လပ်လပ်နေချင်တယ်ဆိုရင်ဟိုဘက်အခန်းအားနေအဲ့ဒီအခန်းငားနေလိုက်ပါလားဟုတ်လားအေးနော်နော်တော့ရော်လေတကားပြီးတကားအောင်မြင်မှုတရေကူတွေစောင်းနေတာပဲအဲပြီးခဲ့တဲ့အပတ်လုံးကထွက်တဲ့ကားဆိုရင်လေအာစီချိတ်အမြင့်ဆုံးရတာနင်တော်ရဲ့ဟိုကွန်ပျူတာထုံးရရတယ်ဆိုတော့လေနနောင်ဝမ်းတာပါလေဟိုဒီဇလန်လေးကလေဇလန်လေးကလည်းကောင်းတယ်ပြီးတော့ဇညင်းစရာကိုအောင်ရဲ့စိတ်ကူးစိတ်တန်းလည်းကောင်းတယ်ဆိုတော့ပုံပြီးအောင်မြင်သွားတာပေါ့ဇညွန်းကောင်းလို့မဟုတ်ပါဘူးနွယ်နောင်ရဲ့နွယ်နောင်ကောင်းလို့ဟောဒီကနွယ်နောင်တော်လို့ပေါ့ကွန်ပျူတာထုံးလေမင်းတို့ရဲ့ဇကားကိုကြည့်ပြီးတော့ဇက်ထဲမှာမျောသွားတာပဲ။ကိုမြင့်ထွန်ကလည်းမင်းတို့မြောက်နေရပြီ။မမြောက်ပါဘူးနဲ့နောင်ရဲ့ကိုမြင့်တော့အမှန်တိုင်းပြောနေတာပါ။အခုလို့တူမကြီးအောင်မြင်တာမောင်မြင့်ထွန်ရဲ့ကိုကြီးပံ့ပိုးမှုကြီးအများကြီးပါပါတယ်။ဒါတော့လည်းမဟုတ်ပါဘူးအန်ဒီရဲ့ကျွန်တော်ကလေဟောဒီကနွယ်နောင်အတွက်ဆိုရင်အစွမ်းကုန်ကူညီပေးနေတာပါ။အခုဆိုရင်ကျွန်တော်ရဲ့အတိုင်းမှာတခြားဘယ်မင်းသမီးမှကျွန်တော်မထားဘူး။ဟောရီကနွယ်နှောင်းတယောက်တည်းဟုတ်ပဲပင်နိုင်ထားတာ။ဩဟိုအနီနဲ့နွယ်နှောင်းကိုကို့မိသားစုကို့ရွှေမျိုးလို့သဘောထားပြီးတော့ကျွန်တော်စကားတစ်ခုတော့ပြောချင်ပါလေ။ပြောပါပဲပြောပါ။ဟုတ်ကဲ့။အခုကျွန်တော်ပြောမယ့်စကားကိုအန်ဒီရောနွယ်နှောင်းရောဟိုကျွန်တော်တမျိုးတော့မထင်ပါနဲ့နော်။နွယ်နှောင်းအနေနဲ့ဇညွန်းရေးတဲ့ကိုအောင်ဝင်နဲ့တွဲသွားတွဲလာတိတ်ပြီးများနေတယ်။ကျွန်တော်တို့အမှုပညာလောကမှာကောလာဟာသာဆိုတာအမနာမှကြောက်ဖို့ကောင်းပါတယ်။မင်းသမီးတယောက်နေနဲ့တိတ်ပြီးတော့တွဲသွားတွဲလာများရင်လူပြောစရာလေးဖြစ်နေပါ့မယ်။
နောက်ပြီးတော့တတိဆမင်းသမီးတယောက်အနေနဲ့ကိုယ့်ရဲ့ဘဝတိုးတက်မှုရောကိုယ့်ရဲ့ဘဝအောင်မြင်မှုရောအများကြီးစဉ်းစားဖို့လိုပါပြီ။ဟောကျွန်တော်အခုပြောတဲ့စကားကျွန်တော်ရင်ထဲကစေတနာနဲ့ပြောတဲ့စကားတွေပါနော်အန်လီ။ကိုမြင့်ထဲစေတနာကိုနန်းနောင်းလို့နားလည်ပါလေ။နန်းနောင်းတို့ပြန်ပြောပြပါမယ်နော်။ခဏလေးနော်ခဏလေးနောက်ရိုက်မဲ့ကားတွေနွဲ့နောင်းကိုဆရာမကြီးတူပြီးထုတ်ပြလိုက်ချင်တယ်။ဟုတ်ရပါလေကွန်ပျူတာရဲ့အခုလိုကြိုပေးတော့လေကျေးဇူးတင်ရတာပေါ့မောင်မြင့်ထွန်းရဲ့။ကဲအဝင်နဲ့နေတော့မင်းတို့ညောင်းအေးစီစီဆွေးနွေးရအောင်ပေါ့။ဒါမိမလည်းမရှိဘူး။မာလည်းအပြင်းပေါ်နေရှိ။ရှောင်ပြီးရတဲ့ပေါ့။နော်။ဘာလို့လဲ။ဟဲ့နော်ဟဲ့နော်အကောင်လက်ထပ်ပြစီပြောတယ်နွေနှောင်းဘက်ကအကြောင်းမျိုးမျိုးပြပြီးငင်းလာနှစ်နှစ်တောင်ကြော်သွားပြီနော်နွေနှောင်းရဲ့အယူဆအဟောင်းကြီးကိုမစွန့်ဖြစ်သေးဘူးလားအမှုပညာသမားတယောက်ဟာအိမ်အောင်ပြုတ်လိုက်ရင်ပေးသက်လျော့သွားမှာပဲဆိုတယ်နွယ်နှောင်းရဲ့အယူဆအဟောင်းကြီးကိုမစွန့်ပြစ်သေးဘူးလားနွယ်နှောင်းမှာပင်ကိုရည်ချင်းရှိရမယ်အမှုပညာသမားတယောက်တည်းအရေးကြီးဆုံးကအမှုပညာပဲနွယ်နှောင်းဘာကိုကြောက်လဲဘာကိုစိုးရိမ်နေတာလဲကိုနဲ့နွယ်နှောင်းတိုက်ရမလို့ချင်ပါဘူးကွာကိုအောင်နဲ့နှောင်းကိုချစ်တယ်လို့နွယ်နှောင်းနဲ့ကိုအောင်ကိုချစ်တာပဲကိုချင်နေမှာตุนีบ่มีเนบ่กิซาวกวนติแข่เต็งล่ะบ่พี่รอหน่วยน้องอ่ะก็ได้ซะแต่ย้ายนี่ล่ะเว้ยกวนติบาดิติบาดิไอ้โปรดิวเซอร์เมียนท้นสุดแล้วกวนหน่วยน้องบาหีเว้ยเจ๊เนี่ยก็ได้ซะแต่ย้ายนี่เลยสัวกวนติหน่วยน้องอะเราติเหรอหน่วยน้องอะไรไม่ติกวนหน่วยน้องติดาตุนี่หน่วยน้องเนี่ยวีดีโอยัดไปปะเซ็นชาเลยตูอ้อหน่วยน้องอะอึนไปเลยหน่วยน้องอะไรไม่ติดิฟ้านี่หน่วยน้องไอ้เราว่าฟ้านี่အမှုပညာသမားတယောက်ဟာငွေနောက်ကိုလိုက်နေရဲဆိုတော့မှားနေအမှုပညာသမားတယောက်ဟာအမှုပညာနောက်ကိုပဲလိုက်ရမယ်ဟုတ်ပါတယ်ကိုအောင်ပြောတာမှန်ပါတယ်ဒါမှကောင်လေမနောင်မင်းလေးဖြစ်လောင် तू ကတင်မေးတဲ့ကျေးဇူးလည်းရှိသေးတယ်လေအဲ့ဒီကျေးဇူးရှိတယ်ဆိုတော့ကိုအောင်မငြင်းပါဘူးဒါပေမဲ့အဲ့ဒီကျေးဇူးတွေကြောင့်မြင်ထွန်းဆိုတဲ့ကောင်ကကိုအောင်ဒီတသက်လက်မထပ်ပါနဲ့ဆိုတော့နှွေနောက်ဒီလိုပဲနေသွားမှာကိုအောင်တသက်လုံးလက်မထပ်တော့ဘူးလားဟမ်ကောင်းမင်းအဖြစ်ုံလေပြီးတော့အဲ့မြင်ထုံးဆိုတဲ့ကောင်ကဟိုဘာရွယ်ချက်ဘာအကျံစီနဲ့နွယ်နှောင်းကိုကားရီဇက်တိုက်ရိုက်နေတယ်ဆိုတာကိုမသိဘူးနွယ်နှောင်းလည်းသိမှာပဲနွယ်နှောင်းကမသိချင်အောင်စောင့်နေကိုအောင်ကတော့ဟမ်စောင့်နေပြီးတော့နွယ်နှောင်းကိုစိတ်မချဘူးနွယ်နှောင်းတို့စိုးရိမ်တယ်အဲ့တော့နွယ်နှောင်းကိုကိုအောင်လက်ထပ်ခြင်းတယ်ဟိုနွယ်နှောင်းကိုကိုအောင်အမြန်ဆုံးလက်ထပ်ခြင်းတယ်ပြီးတော့လေဟိုအေးချမ်းတားရတဲ့ဘဝတစ်ခုကိုကိုအောင်အမြန်ဆုံးထူထောင်ခြင်းတယ်အဲ့ဒါပဲကိုအောင်သိတယ်ကောင်းလို့လက်ထကြအောင်နော်ဟုကောင်းလေဟိုရိုက်တရားတော့လေငါလာပါကြီးပြည့်သွားပြီတိလာဒီကြားတဲ့ဥက္ကဋ္ဌဆိုင်ရာအကြောင်းပေါ်ကိုပြောလို့အဲရိုက်လိုက်ရမလားယနေ့တော့တော့အဆင်ပြေတယ်လို့ကြည့်လို့ပြီလားရိုက်ချင်လဲရိုက်ပေါ့ကောင်းအောင်ဘာဖြစ်ညာလဲဘာဖြစ်လို့လဲကောင်းအကောင်းပြောတာပဲဥသာနေ့တော့အဆင်ပြေတယ်လို့လို့ကောင်းဘာပြောလို့လဲတိတိတိဟိုဖတ်လေကောင်းအောင်ဇနီးရဲ့မရလို့စိတ်တုံနေတာရှင်းမရလို့မဟုတ်ဘူးနော်။ရောင်းမရလို့ရောင်းမရလို့
กวนเลยไม่เข้าใจชอบเยอะเลยกวนแต่ยังไอ้ตัวเลยส่วนลูกนั้นตีได้ไหมฮะทำไมกวนอ่ะเขามาเลยจะคู่ไปขัดอ่ะแต่ยังนั่นเนี่ยบ้าเปลี่ยนไปเปลี่ยนอะไรบอกกวนเลยเปลี่ยนมาเลยเปลี่ยนนี่ได้ไหมน้าเลยแต่จวนเนี่ยใจดาเปลี่ยวลูกด่าเลยเราดูดูอัดเดียบยาสุเปลี่ยนไปนี่ได้ไหมบ้ามาน้ำเลยมันเนี่ยสุดเยอะสุดเยอะนะเจ็บเยอะต่อไอ้เราเล่นไม่ขันเลยกวนสั่งยังไม่เยี่ยเลยเจ้ามือเฮ้ยน้องไม่เป็นรูปเยอ
မင်းနာခုစားတဲ့ကောင်းလို့များထင်းနေလားဟမ်ဟုတ်ပါဘူးမဟုတ်ပါဘူးကောင်ရဲ့ဟိုနန်းတော်ပြောတာအဲ့လိုသဘောမျိုးနဲ့တွေ့မှာမဟုတ်ပါဘူးဟိုကောင်ရှာရဲ့ပတ်စံနဲ့နန်းတော်ပတ်စံနန်းတော်ရှာရဲ့ပတ်စံနဲ့ကောင်ပတ်စံအဲ့လိုသဘောမျိုးနဲ့ပြောရပါကောင်ရဲ့ဟုတ်ရှင်းတင်ငါလာပြီနန်းတော်တားရမယ်လို့ပါနော်စင်းရင်နေသားမနဲ့အောင်ဝရအဲ့ဒါလောရတာစင်းရတဲ့လူပဲဖြစ်ဖြစ်ချမ်းသာတဲ့လူပဲဖြစ်ဖြစ်စိတ်စင်းရဲစရာတခုမှမဟုတ်တခုကြုံနေကြတာအဲ့ဒါလောကရန်နဲ့ကျွန်တော်နားလည်ပါတယ်ကိုကြီးမောင်လောကရန်ဆိုတော့ကျွန်တော်နားလည်ဒါပေမဲ့ကျွန်တော်စိုးရင်ကကျွန်တော်မိမလို့ဆိုတာထိုင်စားနေတဲ့ကောင်ဟိုထမိန်နာခိုစားနေတဲ့ကောင်လို့ထင်မှာကိုစိုးရင်တာအဲ့ဒါဘယ်လိုပြောလဲမင်းအမေဖြစ်နေတာလေမင်းလည်းလှုပ်လှုပ်ဖို့ပြင်းနေကောင်မှမဟုတ်ဘူးအေးအလုပ်လုပ်ရင်ကံမလိုက်တာတော့ဘယ်တတ်နိုင်မှမလဲကွာခင်ဗျားပြောတာလည်းမှန်ပါတယ်ကိုငိမ့်မောင်ဒါပေမဲ့ကျွန်တော်ကအိမ်တော်ဦးစင်းတော်ကျွန်တော်ရဲ့ဇနီးမယားကျွန်တော်တဲ့အဆစအအရာရဟောအဲ့ဒါယူကျွန်တော်မခံစားနိုင်ဘူးပြီးတော့မင်းသမီးတယောက်ရဲ့ယောက်ျားအဲ့ဒီဘွားလေးခင်ဗျားကျွန်တော်ပြောပြမယ်ခင်ဗျားနားလည်မှာမဟုတ်ပါဘူးဗျာမနားလည်ပါလေကွာတီတဲ့လောက်ကလည်းတိပြီးပါပြီ။မင်းကကိုချင်းလဲစားပါ။ဒါပေမဲ့အခုချိန်မှာတော့မင်းဘယ်သူမှအပြစ်တင်မနေပါနဲ့တော့အောင်ပါလား။မင်းရွေးချယ်တဲ့လမ်းရရတဲ့နဲ့ရှောက်။အကောင်းဆုံးဖြစ်အောင်လုပ်။ဒါပဲပေါ်အောင်။ไม่เนาะบ้านโดนดิเนมก่อนฮะพี่บ่าวะชินแล้วอ่ะคือว่าเล่นๆแหละพี่โหอืมแล้วใส่ชินแล้วอ่ะบ้านนี่กูไม่ชินนี่ฮะว่าเลยไปตีล่ะโหกูไม่ชินน่ะนี่ไอ้เล็กขนาดนี้เลยอ่ะเปียลาแท้ๆเด้ถูกต้องมั้ยล่ะหิกูไม่ชินอ่ะมั้ยล่ะวันตาไล่ตาหน่วยน้องเอ๋กูวันตาไล่ตาหน่วยน้องอ๋อบ่ว่าไม่ตาล่ะหิနော်ဘာလဲနွေနောင်ရေဒီကောင်နွေနောင်ကမလူချင်းလို့လားဟုတ်ပါဘူးကောင်ရေဟိုနွေနောင်ကနွေနောင်နဲ့စင်တည်ဆုံးနေတဲ့အချိန်မှာခလေးနောင်တို့ဆင်းနေတယ်အာအဲ့ဒါဒီဘာမှစဉ်းစားမနေပါနဲ့နွေနောင်ရေဒီမှာတာသမီးဆိုတာရေရနာတဲ့လူချင်းတိုင်းရတာမဟုတ်ရတော့ကိုယူထားရမယ်ဟာကောင်တော့အရင်ဝန်တာအပြင်လည်းမသွားတော့ဘူးအိမ်ထဲမှာအေးစင်းနာနေပြီးမှကောင်ဆရာဝန်သွားခေါ်ပြီနော်လာလာလာဖြည်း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 ตมินเลยตมินเลยดูดิตมินเลยโอ๋ดิตมินเลยเพียบีอ่ะอย่ามาลูกสิหมกเลยอ่ะอายุเกี่ยวเวลามาติลาทําไมเนี่ยดิทําไมต้องคอยลูกล่ะเหนียวเนี่ยแม่ตวยเหนียวนี่ล่ะกูเอาไม่ลงเหนียวเนี่ยดิกูเอาไว้อ่ะไปเต็มล่ะดิล่ะถูกเด้แม่ตวยเต็มล่ะดิมะเนี่ยเต็มถัดป่ะกูเอาไว้อ่ะลูกไก่เอาซิมพี่แหละคือว่าแม่ตวยตุ๊ดะเสร็จแต่ดิจ๋าพี่แล้วตะช้าหลบเปียงลงกูอ่ะซินซ่าเนี่ยนะน้องอ๋อก้าแม่ตုံล่ะเฮ้ยเห็นน่ะบ่แม่ตวยดาแม่ตะมี้เนี่ยตะเผ็ดซะแล้วก้าอย่ามาไม่เลยတော့อูเลยตะมี้เลกูวินชื่อซ่าเลยอ่ะอะกุจริงนี่ก้าแม่เนี่ยบะหลอกจ๋าพี่เลยกูสวยลาง้าแม่หลูดาไม่ใช่แต่น้องหนูอนุปัญญาตะมาเนี่ยจี้แต่มีมวยชื่ออ่ะนี่เปี่ยวตั๋วหลุไม่เอาดิเปี่ยวตั๋วไปเนี่ยเปลี่ยนบ่พูสอเหนื่อยแล้วไม่หมดอ่ะถ้าสู้ยังตะมี้เล็กๆแท้ๆโซ่ออกมาบ่เนาะแล้วน้องไอ้วงๆเลยที่ใกล้มาบ่ที่ใกล้ตาเราเปียวไม่ได้แล้วไม่ตะยิรู้สึกไอ้มา 30% น่ะมึงสิแล้วน้องเลยก้ามแม่ไอ้มา
น้องโมสอยน้องน้องเนี่ยชียังติ่งไม่เหลือเนาะกาสิมายาบ่มาตวยมามี่ย่านายไล่ว่ะเอ้ยบ่รู้เลยลูกกันสิงปีแกบ่ปีบ่าวเปียนอกกูดิสัญญ์ย้ายได้แล้วบ่ท้อมาบ่หลุดดอกหึบ่ปีรู้เลยว่ะบ่ปีมาเลยเปียสิ่งน่ะสิ่งน่ะลูกขะมะแลติได้ไดมั้ยกูนี่มาคู่ล้อๆเสียจ่มมางวยโหลนี่จ่มตะมีเลยด้วยอสะสะอย่างวยโหลนี่แหละเปียအဲကြောင့်ကျုပ်မာနာတွေကျုပ်သိခါတွေကိုဘေးမှာထားကျုံမျိုးတွေကကုံတွေကိုတွားတယ်ဇန်ညွန်းလေးကိုတုံးပေးပါတုံးပေးပါအဆင်ပြေအောင်ညှိနှိုင်းပြီးလှုပ်ပေးပါမယ်လို့ပြောတယ်ဒါမှမဟုတ်အဆင်မပြေပါဘူးဗျာလူတွေကကိုယ့်အောက်ကလူဆိုရင်နှိမ့်ညင်တယ်အနိုင်ကျင့်ညင်တယ်တော်ပြီဗျာတော်ပြီကျုပ်သေးလုံးမလုပ်တော့ဘူးအောင်ဝေးလောကကြီးမှာဘယ်နေရာမဆိုလူတွေနဲ့လက်ရုံးကြီးတွေနေတတ်ဖို့တော့လူတွေကွာကျော်ဗျာအဲထားလိုက်ပါကျွန်တော်ကြောင့်ခမရပါရောပြီးစိတ်ညစ်နေအောင်ဟုတ်တယ်နဲ့ခမရအခုဘယ်သွားမလို့လဲ။အော်ငါတတိယအရေးကြီးခေါ်ခိုင်းလိုက်လို့ငါသွားမယ်။ပြန်လာသွားမယ်နော်။အဲသမီးလေးနေမလေး။သမီးလေးပြန်လာတော့မှ။အဲသမီးရဲ့နေ။ဟာ။ကိုယ်ဝင်ပြန်လာပြီ။ကဲသမီးလေးလာပြီ။နော်ခင်ဗျာတို့ไปสิล่ะบ่โอ้ลิงมาเลยกันยาอ๋อแม่ด้วยนั่นน่ะอ๋อนั่นน้องไม่ใช่อูโหก้าเยพวกเกษาด้วยโปรดิวเซอร์ที่ตั๋วเลยจ้ะโปรดิวเซอร์ที่ตั๋วโหบ่ดุเลยแม่ด้วยติล่ะอืมอะห่าเราตั๋วแล้วติชาไม่ติอูโหท้วมเม็ดสุล่ะมีท้วมสุล่ะดิฮะมีท้วมมีท้วมแม่ด้วยคลีนน่ะကွန်ပျူတာကွန်ပျူတာမနေ့ကဖုန်းဆက်ခေါ်တယ်ဆိုလို့နေနောင်းလာခဲ့တာပါ။ရှင်းနိုင်မယ်ဆိုလို့ရှိရင်နေနောင်းကားကြီးစက်တက်ရဲ့ချင်ပါလေ။ရိုက်ပေးရမှာပေါ့နေနောင်းရေ။ရိုက်ချင်လို့တမင်ကဖုန်းဆက်ခေါ်လိုက်တာ။ကွန်ပျူတာကလည်းနေနောင်းပေါ်မှာတန်ဟောစင်မှာမကုန်သေးတာ။အဲ့တော့လေလှုပ်ပေးရမှာပေါ့။ဒီတစ်ခါတော့ညွန်းနောင်ကိုမြထွန်းရဲ့စကားကိုနားထောင်ရမယ်နော်ဒီနှစ်ခါတော့ညွန်းနောင်ကိုမြထွန်းစကားကိုနားမထောင်ရလို့ဒုက္ခရောက်ပြီကြာဆုံးခဲ့ဒီတစ်ခါတော့ဟုတ်ကဲပါကိုမြထွန်းရဲ့ဟိုအရင်ကကိစ္စတွေမေ့လိုက်ပါတော့အခုလက်ကိစ္စစကားပြောကြရအောင်နော်ဖြည်းဖြည်းပေါ့ညွန်းနောင်ရေညွန်းနောင်ကလေကိုချင်းဒီတော့မှချော်တော့ကြာတော့မယ်ကလေးတယောက်မေလို့တော့မှမထင်အောင်ကောင်းတယ်ကောင်းတယ်အဲ့ဒါသိကောင်းတယ်ပရိသတ်ကိုဆွဲဆောင်မှုလည်းရှိတယ်ပြီးတော့ကိုမြထုံးကိုလည်းဆွဲဆောင်မှုရှိတယ်ကိုမြထုံးရှင်ဒီစကားဆက်ပြောမယ်ဆိုလို့ရှင်နေတော့ပြန်တော့မယ်ဟာဒီမိမလို့နော်ဟာဘာဘာပြောနေလဲနော်ဘာပြောသွားလို့လဲစကြောင်းတော့ဟာအဆုံးမောဒီစိတ်ကောင်းတာဟောနေတော့ဟဲ့စကြောင်းတော့နော်ပြရပါလေခင်ဗျာဟာပြရပါလေနေတော့ရဲ့ဒါပါစကြောင်းတော့ဒါပါနေတော့ဒါပါရပါလေခင်ဗျာဟောဒါပါနေတော့ရဲ့ခင်ဗျာတော့ဟာနေတော့နေတော့လေကွာအသားလေးပဲ့သွားတာမှမဟုတ်တာပဲကိုမြတွန်းပေါ်မှာတလောက်ကြည့်ဒီစိမ့်မဆန်ဆန်းမှလည်းနေတော့ရဲ့တော်ပြီတော်ပြီနေတော့ပြန်တော့မယ်ဟာနေဖို့နေတော့ရဲ့နေတော့ကောင်းအောင်ရောက်နေပြီအမေကအိပ်ကြော်သွားပြီလို့ဒီကြည့်ပါဘယ်တော့အိပ်ကြော်သွားလဲကွာအလုပ်တွေတိတ်ဖြစ်လာတယ်ဟုတ်လား
ไม่เป็นไรลูกเจ้าเนาะเส้นเปลี่ยนแล้วลูกเจ้าเนาะเส้นเปลี่ยนอะไรกันมาล่ะคุณจะมาทำอะไรเนาะไม่ต้องหาสองก้าวแล้วไม่เนี่ยมีทุนไปที่นี่ที่จะเอาแต่งานไม่ติดอยู่ที่ไหนกูอ่ะกูไม่ได้ยินเลยนะมันเอาอะไรมาใช้เนี่ยไม่รู้จะเอาอะไรมาบูบ่ะเขาเลยว่าจะกินแต่เอาไปเลี้ยงเนี่ยไม่เนี่ยมีทุน เสียคนตัวอะไรเด็กกว่ากูอ่ะไม่เล่าหรอกตัวมาเนี่ยเนาะเรนน้องอาจจะทำเองไม่เห็นยังไม่เข้ามือเฝ้ามือเข้ามาเลยเฝ้ามือเข้ามาเลยไม่อยากจะทำเองไม่มาไม่ได้ไม่มาจังหวะมึงชี้เลยไม่มาเฝ้ามือเข้ามือกูเอาเรื่องอะไรกับกูมาเข้ามือกูอ่ะกูเล่าเยอะนะไม่เชื่อมือไม่เชื่อมือเดี๋ยวมาหน่อยเนาะไม่ติดท้าบ่เลยงานน้อมมือกูกว่างานน้อมมือกูกูอ่ะกูเอาเราเสียอย่างเนี้ยเปลี่ยนอย่างเนี้ยต้องไม่เชื่อให้เราส่วนเล็กกว่าใจ
မင်းတို့တစ္ဆာမဲတဲ့မိမနဲ့ဒီနေ့ကစမင်းကလမ်းခွဲမယ်မင်းကတော့မပေါဘူးမသမီးကိုငါခေါ်သွားမလို့မခေါ်အောင်ခေါ်မှာကျမသမီးဘာသမီးလဲခင်ကူမပေါ်ရလားပြောမယ်မင်းတို့တစ္ဆာမရှိတဲ့မိမမင်းတို့မိခင်စိတ်ရှိတဲ့အမေမျိုးနဲ့ငါသမီးကိုမထားခဲ့နိုင်ဘူးไปแล้ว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 ตะมี้เนี่ยแหละเบี้ยซะปะไปบ่กว่าไอ้ห่าวงาเล่นไม่ขันได้มูงาลงอ่ะเล่นไม่ขันได้ไอ้ลูกตะมี้เลวาดนาแล้วไม่ป่าหรอกตู่มินเนี่ยแหละไม่ตู่เสียหรอกไอ้ยินชุบเสียกองเนี่ยโลกเนี่ยงาตะมี้เลวอะช้ําไม่ขันได้มูวาดนาสุดาผิดจริงเนี่ยผิดหลุยาได้อย่ามาหมกไปอองวยางาတော့ไม่ย่าอย่างผิดมาเลยตะมี้เลวงาပြောท้าไปนอกกูบายกชินบาวิดีโอมาไม่ย่าอย่างลงมาไม่ย่าอย่างงาပြောท้าไปดีว่าမင်းသမီးလေးမင်းစကားအောင်နားထောင်ပါစေလို့မဆုတောင်းပါတယ်ကွာခက်တာပဲကလေးလေးအခုတည်းမရောက်ဘူးမင်းဒီညအကျော်လိုက်ရောက်နေလားမသိဘူးတင့်တယ်ဦးမခါရဲ့ခလေးကိုလည်းနောက်တိတ်ချာမှလိုက်တာလေလေမကောင်းရဖြစ်နေလားမသိဘူးမန်နေဂျာလှဝေးလှဝေးရားဆရာမနေ့ကခလေးသွားခေါ်ကြီးကွာကျွန်တော်ဘယ်သွားခေါ်ရမလဲဆရာမနေ့ကတော့မင်းလိပ်စာမတောင်းထားလိုက်ဘူးလားကျွန်တော်မတောင်းထားမိဘူးဆရာမင်းတို့မန်နေဂျာကြီးအတုံးကိုမကြဘူးခလေးကနှစိမ့်အောင်ကြံနေတယ်ကျွန်တော်ဒီနေ့တော့လိုက်ကြည့်လိုက်ပါအောင်ကဲသွားသွားမင်းသွားရှာကြီးမတွေ့ပြန်ပြန်မလာနဲ့ဟုတ်ဟာနော်ကလေးတွေတခြားအမခံလိုက်တာဒါတော့ဝေးတတ်နိုင်ပြီကလေးမပါတဲ့တခြားစိတ်နေနေတာလေဖြစ်ပေါင်းဝင်မင်းကအားရတော့ပြောတာပေါ့ကွာအရက်ကဒုံးကြီးမဖြတ်ပါနဲ့လို့မင်းကခံစားနေရမို့လားခံစားရတယ်ကွာဟာမတော်ဘူးဆိုမတော်ဘူးพี่ๆเมี้ยเจ้าตัดตาละบ่ตะไงเนี่ยมาตัดตาเลยเจ้าหมอบ่กว่างาตะมี้เลี้ยวกระดิไปทาพี่งาตีแยกกูไม่ย้ายย่องผัดช้าออกมาผัดละกว่าเกรดาวด้วยเสี่ยงมันตั้วปะละตูหญ่นจ้าได้แต่เมี้ยผัดเออหลูโดก็ไม่อยากกูบ่ไม่โดบ่บ่กว่างาคั่นไหนมาเด้กว่าเสี่ยงวันตั้วปะในเฮ็ดให้ปะสันกုံมั้ยฮะเมี้ยกုံมื้อนี่สิบ่กว่าหลูไม่ติงมูไม่ช้าบ่อดิก็หลูโดก็ไม่ผิดบ่เว้ยตะไงเนี่ยเฮ้ยบ้ามาดุขามาผิดงาคั่นได้เนี่ยกว่างาไม่เตะได้บ่กว่าดิมาซ่าแฟกขาซะสอตะหลอดเลยมาบ่อ้าวเมนตรก็เข้ามาได้ก่อนเด้กว่าโหดันเนี่ยเมนตมิลี่ก็จ้องเปลี่ยนละเปียบ่ลาได้อูกว่าบ้าเราเสิกโตแล้วโหอเชิงโบดบายชื่อหลุนี่แหละกว่าบ่ผิดไหนมาอูกว่าอเชิงโบชื่อเลยสอตมิลิงก็โจเปียวมาบ่กว่าผิดได้
ငါသမီးလေးကြောင်းလိုက်တော့ဟာဟေ့မင်းလည်းတော့ဘယ်ဖြစ်မှမလဲကွာမင်းနေလဲကောင်းတာမဟုတ်ဘူးကဲငါပဲလိုက်သွားလိုက်မယ်မင်းသမီးလေးကမင်းမကြိုက်တော့မလုပ်ပါဘူးကွာငါလည်းသွားလိုက်မယ်နော်မင်းမီမင်းမီဝစားလဲလို့ပြင်တရားရိုက်နေတယ်လာမနော်ခဏလေးဟုတ်ကဲ့မင်းမီရေခေါင်းနဲ့ပေါ်တော်မူလေးရောက်လာပါပြီဟဲ့သမီးလေးဘာဖြစ်လို့မလဲရမလားလေထိတ်တန်းအောင်တွေ့ပြီးပါလားတွေ့ပြီးပါလေတွေ့ပြီးပါဒီဘာလို့မလာလဲမင်းရေခွင့်ရှိရစမင်းနေဟိုအဲ့မှာဖိနေမကောင်းလို့ဖိနေမကောင်းလို့အခုတော့သမီးပြန်နေကောင်းပါပြီလားမကောင်းသေးဘူးဟုတ်ပြီအန်တီမင်းတို့ကသမီးပြောတာတခုရှိပြောလေသမီးခေကြီးနေမကောင်းလို့ဖေကြီးကိုစိတ်ကူးတယ်လို့အန်တီမင်းသမီးတမျိုးပတ်ဆက်နေနဲ့ကြည့်ပါသမီးပြတ်ဆက်မယ်လို့ပြတ်ဆက်စရာမလိုပါဘူးသမီးရယ်အန်တီကမဝုတ်ပေးရလို့ပဲသဘောထားလိုက်ပါနော်မရမရပြတ်ဆက်မှာပဲကဲအဲ့ဒါဆိုလည်းသမီးသဘောပဲသမီးလေးကတိတ်နေမှာဒါပဲကွယ်ဟုတ်သမီးလေးခုဗီဒီယိုရိုက်သွားမှာနော်ဟုတ်ကဲ့ဒါဆိုရင်တမီးလေးရဲ့လိပ်စာကိုအန်တီကိုပေးထားတယ်နော်ဟုတ်ကဲ့အန်တီအရက်ကိုဆွဲဆွဲမြဲမြဲတောက်တဲ့လူကယူတီရဲ့အရက်ဖြတ်လိုက်ရင်အခုလိုပဲဖြစ်တတ်တယ်ဟောပြီးတော့ကိုအောင်ဝင်းကဆေးလေးတောက်တတ်တော့ပူဆိုးတာပေါ့ဒါမျိုးစိတ်ရင်းစိတ်မပေါ်နဲ့ဟိုကျွန်တော်ပေးတဲ့ဆေးကိုမှန်မှန်တောက်ပါအဲ့ဒီခုတော့မှားခဲ့တယ်ခင်ဗျားကိုဆေးကိုကိုနိုင်အောင်ထိန်းဖို့တော့လိုတယ်နော်ဆေးချပါဆရာအဲ့တော့ဆေးချကျွန်တော်ဆေးကိုကျွန်တော်နိုင်ပါကျွန်တော်ဒီရက်မပြတ်ပြောင်းချက်ကောင်းပါလား။ကဲဒါဆိုကျွန်တော်ပြန်ပြုတ်ပါ။ဟုတ်ကဲ့ပါဆရာ။ဟေး။ခေယုတ်တိတ်တနာရပဲ။ဟမ်။တမီးလေးကဘေးကိုတနာတယ်။ဘာဖြစ်လို့လဲ။နားတာပေါ့ခေယုတ်အန်လန်းအန်လန်းချောင်းလဲဆိုတယ်။ကဲဆမ်းရှိပါသမီးရေဖေးရလေအခုအန်နာရောချောင်းဆိုးတာရောဒေါ်ချန်နေပျောက်တော့ခုနဆရာဝန်ကြီးတွေ့ရမလားဆရာဝန်ကြီးဖေးကိုဆေးတွေပေးသွားတယ်အဲဆေးတွေဖေးကြီးတောက်လိုက်ပျောက်ပြီဟာအော်ရံပါကြဟိုဆရာခြေကျွားကမင်းဘယ်ရပ်ဆန်နဲ့ပေးတာလဲဒါတွေမင်းမေးစမ်းမှလည်းကွာမင်းကြမ်းပါရည်တဲ့ဘူးဆက်ဆရာဝန်ပေးတဲ့ဆေးတွေကိုမင်းမမှန်တော့မီလေဆောင်းဝင်ပြီးတဲ့ဆေးတွေကိုသမီးတို့ကိုယ်တိုင်ဖေးယူမှမတက်ရမယ်နော်ဟုတ်ကဲ့ကဲအောင်ဝင်မင်းတော့ကိုယ်ငါလည်းမဆုတ်တော့ဝယ်လိုက်မှာဟာဘူးရမလဲပါနဲ့ကွာမမတော့ချင်ဟာဘယ်ဖြစ်မလဲကွာမင်းဆုတ်ကိုယ်တော့လည်းမင်းအားရှိမှာပေါ့ငါတော့ဝယ်လိုက်မယ်ဇလားလေးကတော့အဲ့ဒါပဲမင်းသမီးကြီးကျွန်တော်လည်းအဲ့ဒီဇာတ်ကိုရိုက်ဖို့ရိုက်ဖို့ဖြစ်ရှိနေတာဗျာတိုင်တိုင်ဇလားအကောင်းတော့ကောင်းပါလေဒါပေမဲ့ခလေးတယောက်ဆောင်တယောက်လိုသေးတယ်မလားဟုတ်တယ်ဗျကျွန်တော်လည်းအဲ့ဒီလိုခေါင်းခဲနေတာဟိုမန်နေဂျာကိုရှာခိုင်းတော့လေသူများငှားသွားပြီလို့ပြောတယ်ဟောကျွန်တော်လုပ်ကြည့်ပါလားနေတော့အစ်တစ်ခလေးတယောက်ရှိတယ်သူ့သုံးကြည့်ပါလားဖြစ်ပါမလားဗျာအစ်စ်ဆိုရင်တင်ရခက်နေဦးမယ်ဖြစ်ပါတယ်ဦးဝင်းဆောင်ရဲ့နေတော့နဲ့တော့တကားရက်ပြီးသွားပြီဟုတ်ဘာလဲနေတော့ဟိုဝေဝေလင်းလင်းကိုပြောတာလားဟုတ်တယ်မခိုင်ခလေးလေးရလीအစ်စ်လိုတော့မထင်ရဘူးအရန်တော်တာဆံမြင်သဘောကြမှာပါအေးရမင်းသမီးနဲ့မခိုင်ရတယ်လောက်ညှောနေမှာတော့ကျွန်တော်သုံးကြည့်လိုက်ပါမယ်ဟောသူ့ရဲ့လိပ်စာကိုကျွန်တော်ပေးလိုက်လीကျွန်တော်ဒိတ်သွားချိန်လိုက်မယ်ဟာခလေးကိုနွယ်နောက်တို့အကြောင်းကြားပေးမယ်လीဆရာသာကိုက်ဖို့အေးစေးစေးစေးလိုက်တော့ဒါဆိုရင်တော့ပိုအဆင်ပြေတာပေါ့မင်းသမီးရေကျေးဇူးပဲကျေးဇူးပဲဟောမင်းသမီးအတွက်ဆရာကိုကျွန်တော်မန်နေဂျာနဲ့ပေးခိုင်းလိုက်ပါမယ်ကျွန်တော်တောင်းခွင့်ပြုအောင်ဟာဟုတ်ကဲ့ရပါတယ်ဆရာဆရာတောက်သွားဦးဆရာရေမတော့တော့ပါဦးမခိုင်ပါလိုက်ပါဟုတ်ကဲ့ဘယ်တော့လဲကွယ်ခလေးလေးစားကိုသူတို့ပေးလိုက်ပြီးရောသူတို့ကသူတို့ရှာမှာပေါ့မင်းတော့ဘဝလေးကိုတနာတယ်ဘခိုင်ရဲ့သူကလည်းအရွယ်နဲ့မလောက်ဘွားကိုရုန်းကန်နေရကြတာပြီးတော့သူ့ရဲ့ဘွားအချင်းနဲ့မောင်လည်းနန်းနောင်းသိကြတယ်အဲကြောင့်နန်းနောင်းကိုလည်းအကြောင်းကြားမယ်လို့ပြောလိုက်တာနွေနောင်းတို့ကတော့ဟိအနုပညာသမားပြီးပြီတကယ်တန်လို့စင်ကြီးတာပဲ
ผู้สาลงผู้สาลงซาซอซีซีซาซอรงซาซอรงมาไปกาซาซีซาซาบุจําเป็นผู้สาเอาละเส้นบ่ล่ะซาลงซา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 ลิงซาซาซาตะมี้เลยตะมี้เลยอ่ะซาเลยเจ็ดนี่ล่ะโอ้เหล่มมาไล่ตาตะมี้เลยเอจูซาจูซาเสี่ยวมาพี่อ๋องจูซาเนาะมี้เสี่ยวมาพี่เพยุเสกุไปมั้ยเสกุไปมั้ยฮะก้าวน่ะบ่ตะมี้เอตารุเปียตารุตารุอ๋อเพยเสต้าออกมั้ยเลยอืมเพยเสต้าเสี่ยวไม่รู้บ่ตะมี้เลย ไปนี่ค้างมาตะมี้ตะมี้นี่เจ้าไปเลยเนาะครับตะมี้เนี่ยเพยเนี่ยช่องมาเลยอ่ะจ้าไปเดี๋ยวช่องเลยไปตั้วจินเลยเพยอยู่เปียวตะเลไซยังตั้วมั้ยญาจ้วนตาตั้วมั้ยครับตะเลไซยังแล้วตั้วมั้ยญาจ้วนตาแล้วตั้วมั้ยหอบไปไล่ปูไปมั้ยตะมี้นี่อุษาเลเอ๊ะจ๋ามาจุไปไปกว่าตะมี้นี่แฮอดี ตากะจิโหลเลยเปียโหจมัดกันมั้ยอ่ะมะไข่มาရှင်ตะมี้เลียวเลียววิดีโอย้ายผู้ลาขอล่ะบ่าเปียวิดีโอย้ายผู้โอเคရှင်เอาไม่ย้ายผู้ตะมี้วิดีโอไม่ย้ายผู้นาวแล้วเบร้องมาย้ายมาหมดตะมี้เลียอ่ะดิกูติ๊วส่งละตึกดอราရှင်กูนาพี่ดอเลยปาตะมี้โอเคตอมาတော့เปียตอมาတော့บ้ามากูนี่แท้ไม่เปียวมาเลยတော့โหตะมี้ลงอ่ะวิดีโอไม่ย้ายผู้เค้าเนี่ยละเปลี่ยนเนาะ ตะมี้เลยวนเลยสิล่ะตะมี้สิล่ะตะมี้เนี่ยเนี่ยบาปัดตะลูฉันไม่ตะมี้หมอกง่ะตะมี้ง่ะตะมี้ชิตะมี้เอ้ยหอดงาตะมี้งาเตี่ยวแท้ป่ายเนี่ยงาตะมี้มิ้นเนี่ยบ่เอามาใส่หรอกลงมามาปัดตะกูตะมี้บาตะมี้เด้ตะมี้ดิมาเนี่ยตั้วไอ้นั้นเว้ยล่ะ กวางเวมิ้งก็บ่มาทําบ่เยอะเลยตะมี้ตั้วเลยบ่ลงน่ะเด้ติมานวยน้องแม้ตะมี้เลียววิดีโอใช้ไปแม้สุบิซี้ยงนี่ล่ะงาติเด้มิ้งบ่ได้จั่นซีเนี่ยสอแล้วงาอ้าลงติเด้นวยน้องแม้แม่น้องงาบ่ติจิงมิ้งชั่วตั้วมิ้งชั่วตั้วแล้วกว่าจม่าแหละชิ่มิ้งน้องจิ่งจิ๋นโหลติมาแย่เลยโหลชิ่มิ้งเลยเด้จม่า ตะมี้เลยเนี่ยจม่าสกาเปล่าจริงไม่เปล่าตะมี้เลยเนี่ยมิ้นเนี่ยลงมาปัดแต่เสียอาจารย์ไม่ชื่อไม่ชอบมิ้นกูชอบตัวป่ะมิ้นชอบตัวแล้วกว่าเนี่ยนวยน้อยลาบากวยกูปาวินอยู่เลยชื่อดิกูก็เอาตัวลาดิมากวางเวจม่าจม่าตะมี้เลยวนน่ะเลยไปงวยท่าล่ะจม่าตะมี้เลยอ่ะจม่าเนี่ยใส่เลยซะชื่อเนี่ยๆแม่ท่าป่ะมาติมาติบ้าตะมี้คู่มาล่ะ ตะมี้เนี่ยไม่ได้มามาไม่ใส่งาตะมี้งาเตี่ยวแท้ป่ายเนี่ยงาตะมี้หมดทาไปช็อตเปล่าบ้าบลูโหนวดน้องเนี่ยตะมี้นี่โหต่วยกันดิหอดล่ะหอดแต่ดอลีนวดน้องเปียวๆนี่เลยควยๆลุยสุดแล้วคลีมาเลยนวดน้องเนี่ยตะมี้อิ่มมั้ยมะไข่น้อดิล็อกอ่ะอยู่ ติดอ่ออ่อล่ะเว้ยนวดน้องเปียวๆเลยติดอ่ะดิโหลอภิเษกเปลี่ยนမျိုးอ่ะวัตถุดิวิดีโอเด้มาပဲရှိတယ်ထင်တာဟုတ်တွေ့ရစကားပြောတယ်တူပါတယ်သမီးလေးอ่ะလीမင်းတော့ကိုသိခင်တွေ့ရှာတာဟုတ်တယ်မခါနွဲ့น้องน่ะလीသမီးလေးကိုစားတွေ့တော့ရှင်น่ะမှာသမီးโอ้ยပဲ ตะมี้เลยอ่ะนวยน้องเนี่ยตะมี้เนี่ยไม่ติดเลยอ่ะนวยน้องเนี่ยนวยน้องยังว่าตาเราไม่ติดอ่ะดาสุแล้วงามีเลียวตะคันเนี่ยขอลาล่ะหมูนวยน้องเยเอ้อล่ะบ่ดอลี่เนี่ยตะมี้เลียเนี่ยนวยน้องเนี่ยด้วยแกพี่ๆ
ဟိုတမီးလေးဖေကလေနွယ်နောင်းနဲ့တမီးလေးကိုတွဲခွင့်မပေးဘူးနောက်ပြီးတော့နွယ်နောင်းကိုလည်းမောင်းထုတ်လိုက်တယ်အောင်မေဒီအကောင်ကအောင်ဝေကငါတူမောက်များမောင်းထုတ်ရတယ်ဒီကလေးကသူ့တယောက်တည်းရတာမဟုတ်လို့လားငါတို့ကိုဒီလိုလုပ်လို့ရမယ်ထင်တယ်လားဘာပဲဖြစ်ဖြစ်တမီးလေးကသူ့လက်ထက်မှာရှိနေတာတော့အမှန်ပဲတော်လေနွယ်နောင်းတမီးလေးငဲငဲတယ်မင်းနဲ့ခွဲနေကြရပါတော့လေ။တမီးလေးကိုတမီးလေးကိုနေတိုင်းတနေ့ရတန်းတာပဲ။တမီးလေးအကြောင်းစုံစမ်းနေတယ်ဆိုတော့လေတော်လေးအသိပါ။အခုတော့ခုတော့တမီးလေးကိုမမျောနဲ့မတွေ့လိုက်ရ။နေတော့အရင်ဝတ်လာတယ်တော်လေး။ပြီးတော့မိလေးအခုလို့စစ်စစ်ရဲ့နန်းတော်ပပနေရတော့နန်းတော်မကြည့်ရဘူးတော်လေးအမိလေးကိုပို့ပြီးတော့လဲချစ်တယ်ပို့ပြီးတော့လဲတနာတယ်အမိလေးနဲ့အခုလို့ပြန်တွေ့ပြီးတော့မှတော့နန်းတော်မခွဲနိုင်ဘူးအားကြောင့်အမိလေးကိုပြန်ရအောင်နန်းတော်စူးစမ်းမယ်မရှိတော့ပါဘူးတေပြီးတော့ဟုတ်လို့လားဖေးရဲ့တမီးတမီးကိုဖေးရဘာကိစ္စညာအားမလဲဖေးရစိတ်တော်မလုံနဲ့နော်အောင်းဝေးမင်းဘာလို့ဖေးကိုဒီညာပြောနေရတာလဲမနဲ့ပြောလိုက်စမ်းကြောက်ပါစမင်းဘူးမသိပါမသိနဲ့ဘာလာပြောနေလဲမင်းဘာမှမသိပါဘူးကွာဟဲ့အားလုံးငါသိပြီမနဲ့ကဖြစ်ဖြစ်အားလုံးငါကြားတယ်တမီးလေးမှာပြန်တဲ့မင်းဘာလို့ဒီညာကြီးပြောနေရတယ်ကွာဓမ္မတမီးလေးအနီမင်းမင်းရဲ့တမီးလေးအမေအရင်ပဲဖေဘာကြောင့်မင်းကွာမင်းမင်းစိတ်ဆုံးလဲဆိုးကွာမကြင်မင်းကထိုးလိုက်ငါတော့မှန်တယ်ပြောရမှာပဲအပြစ်မရှိတဲ့ကလေးတော့မင်းလိန်ကြီးမပြောသင့်ပါဘူးကွာဖေလိန်နေရင်လိန်ရမယ်ညာသေးရင်ညာမယ်ကွာတမီးလေးမှာအဲ့လိုအကျင့်စာရိုက်တာမကောင်းတဲ့အမေမျိုးဟုတ်အဲ့လိုဖောက်လွဲဖောက်ပြန်လုပ်တဲ့တမီးလေးမျိုးမရှိသင့်ဘူးအဲ့ဒါမင်းနားလေလားဒီမှာရှင်ဟမ်ခင်ဗျာခင်ဗျာဘာလုပ်တာလဲဘာလာလုပ်ပြန်မလဲခေါင်းလမ်းကိစ္စကိုပြောပါခင်ဗျာအော်ရေနောင်ကသမီးလေးနဲ့တွေ့ကျင်တယ်ဆိုလို့သမီးလေးကိုလာခေါ်တာပါတွုံဝင်မပေးနဲ့လုံးဝတွုံဝင်မပေးနဲ့ဒီမှာခင်ဗျားတို့မင်းသမီးကိုပြောလိုက်နောက်တော့သမီးလေးနဲ့ဘတော်မှမပတ်သက်ပါနဲ့လုံးဝမဆက်ရှက်ပါနဲ့လို့ခင်ဗျားလည်းပြန်လို့ရပြီတွားလို့ရပြီတွားတော့ဗျာပြန်မှာပါရေနောင်ကမာလိုက်တယ်သမီးလေးကိုတွေ့ခွင့်မပေးလို့ရှင်တွေ့ခွင့်ရတယ်နီးနဲ့ရအောင်တွေ့မယ်တဲ့ပါလေခမရတို့ကကြုတ်ကိုချိန်ချောက်နေရတာလုံးဝခရုံမဆိုင်ဘူးတမီးလေးနဲ့ပတ်သက်လိုက်ကြုတ်ဘသူနဲ့ပဲရင်ဆိုင်ရရင်ဆိုင်ရဘယ်နေရာမှာပဲဖြည့်ရှင်းရဖြည့်ရှင်းရကြုတ်ဘက်ကအဆင်သင့်မယ်ခမရတို့မင်းသမီးကိုပြောလိုက်ကြိုက်တာလို့လို့အာတော်လူဘာဝရဟာခုမှလည်းသူ့လိုတမီးကြီးကဟောင်းဝေမင်းဟာအနဲ့ထွန်းရမယ့်နေရာမှာပစိမ်းနဲ့ပေါက်တယ်လို့ဖြစ်နေပြီကွာတမီးလေးနဲ့ပေးတွေ့လိုက်ပြီးတဲ့ဥစားဟာဘာကိစ္စပေးတွေ့ရမှာလဲလုံးဝပေးမတွေ့နိုင်ဘူးဩငါစကားနဲ့ဆုံးအောင်နားထောင်သားမှာဩမင်းအခုလို့တမီးလေးနဲ့သူတို့ပေးမတွေ့လိုက်တော့ရုံးနေကနားနေမှာတိုင်တော့ဖြစ်နိုင်ဘူးဘယ်လိုလုပ်ကြမလဲဟိုဖြစ်ဖြစ်ကွာအဲ့ဒါငါမသိဘူးငါသိတာတမီးလေးကငါတမီးသူတို့နဲ့လုံးဝမပတ်သက်ဘူးလုံးဝမဆိုင်ဘူးအဲ့ဒါမှငါသိတယ
ยูซวนน่ะเกอ๋อเนี่ยแม่น่ะสึกกูเนบ่าช่อซ้ํามาละกานี่ตะกี้ซะโหเว้ยอุ้งหนอได้แท้มึงตะมีลิโอบลาวฉิดเลยซะงาติเอ้าเนี่ยงาตะคู่ပြောมาเนาะมึงตะมีลิโอฉิดตาตะมีลิโอเนี่ยดูผิดมาตัวยีจี้เลยเนาะแห่งกว่าจ้ะมึงก็ไปลาပြောน่ะเลยရှင်းๆပြောซ้ํามาว่ะเอ้ถ้าซุละงาရှင်းๆไม่ပြောมา မင်းအချိန်နေနဲ့နှွယ်နှောင်းအချိန်နေတခြားစီပဲကွာဘတ်မင်းပြောချင်တာနှွယ်နှောင်းတို့ကချမ်းတာလေနှွယ်နှောင်းကအခုလောလောဆယ်အောင်မြင်နေတဲ့မင်းသမီးတယောက်တမီးလေးကငါနဲ့နေစင်းရဲမယ်အဲ့ဒါလေးပြောချင်တာမလားမင်းကငါမေးမယ်ဒီနေ့အောင်မြင်နေပါတယ်ဆိုတော့မင်းသမီးနှွယ်နှောင်းကအမြဲတမ်းဒီလိုပဲအောင်မြင်နေမှာလားပြီးတော့တို့ချမ်းတာတာရောတသက်လုံးချမ်းတာနေမှာလေလား နောက်တစ်ခုမင်းကငါမေးလိုက်အောင်မယ်အဲ့ဒီနှွယ်နှောင်းဆိုတဲ့အမျိုးသမီးဟာဘယ်တော့မှနောက်လည်းမယူတော့ဦးတဲ့လားဒီစည်းတင်ခါရလူတင်ခါရောက်တဲ့သဘောမင်းရောငါရောနားလည်မိတာဒါပေမဲ့အခုလောလောဆယ်မှာသူတို့မှပစ္စည်းဥစ္စာပြည့်စုံနေတယ်ဆိုတာတော့မင်းပဲလုံးဝငြင်းလို့မရဘူးပြီးတော့နှွယ်နှောင်းအနေနဲ့နောက်ရင်တော့ပြုတ်ရင်တော့အခုချိန်ကြီးနေတော့မလားဘတ်ချောဘတ်ချော မင်းကလူပြိုကြီးပါကွာမိမရရဲ့မာယာမင်းမသိသေးပါဘူးခုပရိုဂျူဆာမြင်ထွန်းဆိုတဲ့ကောင်နဲ့နှွယ်နှောင်းဘယ်အခြေအနေထိရောက်နေလဲဆိုတာမင်းသိလို့လားအေးလောကကြီးမှာအဲ့ဒါပဲကွာတန်တရားဆိုတာရှိလာရင်ကြောက်စရာအကောင်းဆုံးပဲအဲ့ဒီတန်တရားရဲ့အကျိုးဆက်ကိုခံစားရနေရလို့လည်းအများကြီးပဲကွာခဲလိုက်ထားပါတော့ကွာငါပြောချင်တာကမင်းသမီးလေးရဲ့နှောင်ကြီး ဘဝရှိอยู่မင်းစင်းစားဘယ်မိမမဆိုမိခင်ရဲ့လို့ဖြစ်လာရင်ကိုသားသမီးမချစ်တဲ့မိခင်လို့မရှိပါဘူးကွာမိဘတိုင်းဟာကိုသားသမီးကောင်းစားဖို့အတွက်ဆိုအရာရာတိုင်းကိုစွန့်လို့ရေးကြတယ်အဲ့ဒီတော့မင်းသမီးလေးရဲ့နောင်နာကလှပဖို့အတွက်သူ့အမေရှင်မှာထားတာကောင်းဆုံးလို့ငါထင်တယ်ကွာ စီရင်ချက်အုတ်ထင်းခွင့်လျှောက်ထားခံရသူအဖဥဖိုးမောင်ဤသားဥအောင်ဝေအုတ်ထင်းခွင့်လျှောက်ထားသူအဖဥမိုးဆွေဤသမီးဒေါ်နှွဲ့နှောင်းဤတရမမှုတွင်အုတ်ထင်းခွင့်လျှောက်ထားသူအဖဥမိုးဆွေဤသမီးဒေါ်နှွဲ့နှောင်းမှသမီးဖြစ်သူမဝေဝေလွင်အား မိမိမှအုတ်ထင်းခွင့်ပြုပါရန်ရုံးတော်သို့ဦးတိုက်လျှောက်ထားကြရာမဝေဝေလင်မိခင်ဒေါ်နွယ်နှောင်းမှမိခင်အရင်ဖြစ်သည်ကတကြားစီးပွားရေးအဆင်ပြေသူဖြစ်သည်ကတကြား
parking a yen pizzu, who are we dead? Jamma ye, Pienya ye, Sadi Dogu, Jesus are turning Yenja. Migema, the cha and now poet, Machi Yenja Laga, the me pizzu, Mawi Lea, nine inswa, O ten nine Yenja Laga, the me pizzu, Mawi Lingo, O ten quen ubri poma, Nasanga ya. Megan Pizu, don't run out. Oh, Tangwin, you like young. E. Yon Dorma, a main chama like the ไอ้เหี้ยแผ่นอะไรกองอ่ะกูรู้เยอะกูเปลี่ยนน้องไม่ทุกข์ยอกเลยมั้ยโอ้ทุกข์ยอกกูก็รู้เตะๆกว่างาบัวมางาอัจฉิอ่ะซุงาตวยตายอ่ะซุงสรแล้วงาตะมีเลยมันไม่ชื่อหรอกตะมีนี่ตะมีนี่ก็คว้ยกว่าพี่กว่าไม่กูคว้ยตัวมาหมดเว้ยกว่าตะมีเลยอ่ะตู้มีเนี่ยตู้ตั้วนี่ล่ะเว้ยกูไม่ตุ้ยหินตั้วติรู้ย่าล่ะเว้ยไม่ตุ้ยกูไอ้นี่แม้มมาเนี่ยน่ะงาไม่จี้จิ งานเนี่ยตะมีเลียวสิ่งไว้กวยอ่อนคว่ําเลยไม่มางาตะเต็ดไม่จริงตู้เนี่ยน่ะมีแล้วไม่มีอยู่ตุ้ยแล้วไม่ตุ้ยจริงอ๋อเว้ยอ่ะแม้บาไปกูเล่าน้องอาฆาตไอ้ท้าเนี่ยแหละเมนูนี่เอาเตี่ยวเดียวอาฆาตท้านี่จ้าเนี่ยตะมีเลียตะหน้ากูกองนี่เว้ยกว่าโหดแท้ๆจ้ะโหดตะมีเลียตะหน้ากูกองแล้วดอกกว่า มาเนี่ยตะมีเลียวตะกาหมาคุยนี่บูรามะหุบงาตะมีเลียวอะเซนตรียาไปบ้าจ่อตะมีเลียวคุชัยลาสุงาอุตรียาเนี่ยมา มิลี่มาจะได้คุยกับเลยมาจะบอกกันเลยได้ล่ะตะมีเลยจะเวลาละพอดีมาแล้วติยกย้ายไปเนาะดิมาจะตะมีดิยกเลยอ่ะดิพอดีโชว์เลยยาดิแล้วน่ะพอดิโชว์เลยยาดิพอดิโชว์เลยยาดิเนาะพอดิยกดิอารมณ์อ่ะดิตะมีมีเมียดิตะมีเลยจะไปพี่ท่าดาไม่จะบอกตะมีเลยมิเลยไม่อยู่จริงไหนหอดเด้มิลี่แกมิลี่ซ่อดิยกเปลี่ยนเนี่ยซ่อดิมิลี่ไม่ซ่อดิน่ะ อ๋อตะมีเนี่ยมาสอดเจียงซื้อเลยสิไปลุชินเนี่ยเปียไม่หยุดเปียเพิ่นน่ะเจียงน่ะเพิ่นสิเปียปุ๊บเลยอ๋อโหตะมีเนี่ยแหละกวยดิมาตะมีเนี่ยไม่มีชื่อเลยโหตะมีเนี่ยแหละตะมีเนี่ยเป๋ยเนี่ยอาจารย์นี่แกเลยสอกูตะมีเนี่ยไม่มีเนี่ยตะเล่สิเนี่ยป่ะนะๆๆเนี่ยจริงมาอ๋อมีเนี่ยแหละกวยดิมามีเนี่ยไม่มีอ่ะดิพอมีเนี่ยบ่มุกดิเลยอะหยาจริงไอ้นี่อะหล่าๆเลนี่อะหยาอยู่เว้ยท่าเลยหุบแต่มะล่ะม
ေမမေရလေတလေးဆိုင်ရုံနဲ့လိုက်ပို့မယ် Happy Wall နဲ့လိုက်ပို့မယ်နော်မင်းနဲ့လျှောက်လည်မယ်လीနာသမီးနော်ဖေးမပါမတော်ဖေးရောလည်းလိုက်ပို့ခံလို့ရတာပဲဖေးရှူပြန်ပို့ပဲဘာမင်းရလေကွယ်ဟိုမင်းလေးဖေးဖေးရှူလေမင်းလေးမမေရမနေ့ဖင်ကကြာမှာပို့ပေးမယ်တဲ့အခုမင်းလေးဖေးဖေးကြီးဒီနေ့မရှိဘူးလေမင်းလေးရဲ့နော်နောင်ရဲ့ဟုတ်ကလေးဆိုတော့လေလောလောဆယ်သူ့အဖေကိုပဲခင်နေဦးမှာပေါ့နဲ့နောင်နဲ့နောင်နဲ့အဲ့ဒါဘဝဝင်နေနေလားနဲ့နောင်တဲ့သူ့ဖေကိုသူ့ဖေကိုကူချက်သားမှာနဲ့နောင်ဆိုရင်တော်လေအော်ဟုတ်သူ့မိုင်းနောင်ရဲ့နဲ့နောင်ပေါ့လေမြေးလေးပို့ပြီးတန်ရောစီဖြစ်လာတော်လေးကိုဆက်ပြီးစူးစမ်းကြည့်မှာပေါ့ကွယ်နော်
เมียอะไรเปียอยากกูเผ็ดไปมาบาพี่โลเปลี่ยนตอกเฉียนอะไรดีดีคราวเจ้าจะเอาเค้าเมียน้ําไม่ท่องหรอกมาผิดตอกเนาะเค้าเมียพี่รอซี้เล็กกูเลยมาเผ็ดปูซูตัวละบ่อกางซงว่าเราเปียเค้าเมียซี้อยู่แต่บีกูไล่ไปอ๋อเราว่าเลยเสียเจ้าซี้อยู่เนาะไม่แต่เปียเสียเสียซะก็เจ้าน้าท่องว่ามั้ยบาพี่โลซี้อยู่ไม่แต่เฉียนอะไรเปีย เซยุมามาเค้าเนี่ยเอากู้ไปโบปิสิกริยาส่งเนี่ยชื่อดาเปียแล้วพี่รออี้บ่ฉีเนี่ยผิดลายเนี่ยเค้าเนี่ยด้วยสิทธิ์ชาดาบ่กูรอเค้าเนี่ยช้องซูบีต้วยอันเนี่ยเราจะไม่แจกกูเปียเฮ้โอเคครับเสียเซยุตะโพเกซาเราจะเราเซนาเปียเสียงเสียไอ้เนาะแล้วสุดแล้วเค้าเนี่ยตบไว้ดิได้แม้จะเราปี้ซะได้เซยุเราหม่ำมันตอกออกมาเนาะกูว่าจ๊ะ Shh.
ကောင်မသမီးမမီလိုက်လာပဲသမီးသူနဲ့ပြန်လိုက်တော့မလာဘူးသမီးဖေးရတာသမတာဘူးသမီးနဲ့ဝင်နေမှာမရဘူးမလိုက်လို့မရဘူးကောင်မနေမီလိုက်လာပြီတော့ပြန်လိုက်တော့ตะมีเอ้ยมันไล่อยู่ว่ะพอตะมีไล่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 ไ
သမီးလေးကိုသတိရလိုက်တော့ကွာသမီးလေးကသတိရလိုက်တော့မင်းသမီးလေးကိုတိတ်တွေ့ရင်ငါတော့ခေါ်ပေးမယ်လေမခေါ်မခေါ်ပါနဲ့ပါကြောမခေါ်ပါနဲ့ငါချင်းသမီးလေးတွေ့တော့သမီးလေးเสียๆอ่ะแม่มึงเสียงเสียงแต่กูเปล่าดาเว้ยกว่าแม่ก็เลยก้องตึ้งมาดาเว้ยพาพาทูมาพาจ๋าเสียงเจ็ดงาหาจินพาพาทูพาทูมาแม่กูเนี่ยดาตะตาเลยล่ะမင်းကြည့်ရတာငါအားမရပါဘူးကွာငါဆရာဝန်ကြီးတွားလိုက်မယ်နော်ဘာသောသောတင်ပါကြခဏလေးပါကွာခဏလေးပါငါစကားနားထောင်တာမနော်ခဏလေးလေးဖေးစီလိုက်ပို့လေစာတမီးတိတိပါတယ်မေးရဲ့ဖိနဲ့တလဲနေပြီးရင်မေးစီတလဲပြန်လာလာဖိနဲ့သွားကြည့်ရမင်းလိုက်တော့ပါတမီးရဲ့တမီးတော့လိုက်နော်ဟာမေးရလဲလာပါတော့တဲ့နေဖိရတမို့ပြန်လို့နေမေးလိုက်ပို့လို့ပြောပြင်နော်ဒါပါမေးရလာမေးလာလေเพิ่งจบแล้วเพิ่งจบแล้ว
ဖေးနေကောင်းပါရဲ့ဖေးရဲ့မေးရဲ့သမီးရဲ့ငါကြောင့်သားလို့ဟက်ပီဝါလို့သူလျှောက်လိုက်ကြမှာလေဖေးလိုက်ဖို့ပြင်မှာမလားမနှောင်းရဲ့သမီးလေးရဲ့ဆန်တော့ဖြည့်ပြီးပေးခြင်းပဲမလို့မှဖြည့်နိုင်တော့မှာမဟုတ်ဘူးကိုကျင်နေ ကိုတိနေပါပြီနော်ရှင်နော်တမီးလေးရဲ့အမေရေးဖြစ်တယ်တမီးလေးကိုတို့ချစ်တယ်လို့ပဲချစ်မယ်ဆိုတာရှင်ကြည့်ပါလေတမီးတမီးလေးတို့စိတ်ချမ်းမြေ့နော်ရဲ့တမီးလေးရဲ့ဘဝနော်ရဲ့အစစအရာ ตาวันชูเป้บาหลอนอกซงนี่นะเบเบยาซินอกูอวยบาดิเปียวจินเน่ซอหลอนนองตีบาดิกูอวยตะมีเลวฉิตะหลอนนองอะเลนนองเยตะมีเลวอะตะทะมะกาฉิตะบากูอวยเสิกฉะบากูอวย มีเลียบัวหนองพี่สงตายาบ่ด้วยเนนเอาตาวินอยู่บ่ได้เฮ้ยมีเมลาเพียงเลยเพียงอ้าวเสียจังว่าเฮ้ยลั่นพ่อน่ะตูมีตั้วแล้วบ่เพียงเฮ้ยตูมีสกาเพียงเลยเพียง เฮ้ยตมุสกาเปียงเลยเฮ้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 ยเ
飞来都能弄得没拉来飞耶，飞怎么是干表的？又是干表哪路被把没耶？飞，怎么是干表妈妈好着？飞，飞得歪。飞没得呀，飞哪飞？飞哪都要走那些路哪里飞呀？怎么下来家门里飞呀？飞没得呀，飞怎么是卡票里飞呀？没飞又是卡票哪路飞吧没呀？没飞又是卡票哪路飞吧哪没呀？飞怎么是卡票？